na thao nga ya cho sen na kun ne ne ma re ya wa ha kwa sa te kare pa thao tong ya chi se bi kun ne wa kao nga san chao yen ne kare ne na thao te se shi kun ne o kao la sa kun ne yen ne japan na ngan tu chu myo chi iki sin da dhamma dhamme sin yin chin pa ya khamma ro atwe nai ဘာနိုင်ငံတို့ချုပ်မြတ်မြန်မာထေရဝါဒဗုဒ္ဓဘာသာအသင်း MTPA နဲ့မြန်မာရေးချင်းမှုနဲ့လူမှုရေးအသင်း MC ဒုလူအေဒုမအချင်းမှုပြီးတော့ထေရဝါဒပရိယတ်တိကျောင်းတော်ကြီးဦးစီးပရဏနာယကဆရာတော်ဘုရားကြီးတို့နဲ့တန်ခါကုန်ဘုန်းကြီးကံရည်မေတ္တာရည်ဩဝါဒရေးတို့ကိုခံယူပြီးဓမ္မဒါနကုသိုလ်ရှင်အတိတိတို့ဤပစ္စည်းလေးပါးကိုခံယူက ဝေယဝဆလူငယ်မောင်မယ်ပေါင်းတို့လောအားဌာနကိုခံယူရရဲ့စေယျကျမပြုလို့အပ်တော်ဓမ္မရန်သည်မောကုတ်ဝိပဿနာ၅ရက်အတိတ်နှင့်ညအလုတ်တဲ့အလုတ်ပေးအချိန်မှန်မင်းငိမ့်အထုတရားစကံမောကြည့်၏၄ရက်မြောက်ပါနေ၄ရက်မြောက်သောနေ့ပုတ်ဤညနေပိုင်းမာနာယီမ၆နာရီချင်းသည့်ဟောကြားအပ်တော် နိဒာနဝကတန်ယုတ်ပါဠိတော်ပဋိစ္စသမုပ္ပါဒခန်းနှင့်သစ္စာတန်ယုတ်ပါဠိတော်ခန္ဓာဝကတန်ယုတ်ပါဠိတော်နှင့်ဓမ္မသင်္ကနိပါဠိတော်ဝိသုဒ္ဓိမေအထက္ကရာနှင့်မဟာတေကမဟာတတိပဋ္ဌာန်ပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အခြေခံဝိပဿနာရှိပွားနေအလုံးတင်တရားတော်ဤတရားတော်ကြီးကိုမဟာချမ်းသည့်မြေမနာချမ်းကြသည်မြေ တရားပိုင်းရှင်ဖြစ်တော်မူသောသုံးလောကထွတ်ထားသဗ္ဗညုံမြတ်စွာဘုရားရှင်ကိုရောမြတ်ကြီး၏ဂုဏ်တော်ကိုအာရုံပြုပြီးတော့နမောတတသုံးချိန်ဖြင့်ညဉ္ညာဖြပြကရောလိုက်ကြပါအောင်စုနမောတတသေဝါရော ရှင်သောမြတ်ဗုဒ္ဓ၏အလိုတော်ကြောင့်ကျေးဇူးတော်ရှင်အရဟံတ္တသုဖြစ်တော်မူသောမောဂုဆရာတော်ဘုရားကြီးဉာဏ်တော်ကိုဥထိတ်မှထားပြီးဟောကြားနာကြမှာဖြစ်လေတော်ကြောင့်ဆရာတော်ဘုရားကြီးယေတာတိကုံးတော်မူခဲ့သောမူလနှင့်ဖြာလင်္ကာဆောင်ပုဂ္ဂိုလ်ဉာဏ်ဖြပြရွတ်ပဘုဇောပြီး ဒီခန္ဓာညာယဝိပဿနာအလုပ်လုပ်မယ်ဆိုရင်တရားအမထုတ်မိမှာဒီဝိပဿနာနဲ့ပတ်သက်တဲ့တိတ္တိအတိထိုက်တဲ့ အခြေခံသဘောတရားတွေအရင်ဆုံးနားလည်ထားဖို့မလိုအောင်လားလိုအပ်လားလိုပါရဲ့ဗျာ အားလို့
ရှိဥစွာပေါင်းများတဲ့ချက်စမ်းမှာတဲ့ရှိဥစွာတမာရီနဲ့တိထောင်းလို့ပြောလိုက်တာအဲ့တော့ဝင်လေဝန်တိုင်းတိထွက်လေထိုင်းတိဒါပါလို့ဒါလည်းတမာရီတိထောင်းတာဘာလို့တိထောင်းခိုင်းတာလဲတမာရီတော်ရထာဗုဒ္ဓံသာနာတိ တမာရီတည်နေတဲ့ယောဂီမှာခန္ဓာကပြောသမျှကိုတနည်းဖောက်ပြန်ပျက်စီးတာကိုဟုတ်တိုင်းမှာသာတည်ရမယ်။ဟောစိတ်တွေတိတ်ပြတ်လွဲ့နေတာမျိုးလို့စိတ်မတည်မငြိမ်ဖြစ်နေတာမျိုးလို့ငိုက်မင်းနေတာမျိုးလို့တွေးဝေနေတာမျိုးလို့မကျင်တတ်ချက်တွေများနေတာမျိုးလို့အစိုက်တရားမျိုးပေါ့နော်။အဲ့ဒါဒီကိလေသာအနောက်ချက်တွေများနေနိဗ္ဗာန်တရားတွေဖုံးလွှမ်းနေမယ်ဆိုရင်သူတော်ကောင်းတို့ခန္ဓာကိုယ်ကဖောက်ပြန်
namateka kanika tamari. Madamari de kanika tamari. Kanika tamari. Ara yogi do konji do da ye chi song ara di kanika tamari ye chi song me. Ara kanika tamari so da belo ha myo pya da le phya lo me yin khana ko da ga phit ta ne pyat ta ko nyin ne chin ha da kanika tamari di de chin phit pyat nyin kanika tamari be.ပြည့်ပြည့်မြင်ပါတမာတိနဲ့ပြည့်ပြည့်ကိုမြင်တာတတိယဖောက်ပြန်တာလဲတည်တယ်ပျက်စီးသွားတာကိုလဲတည်တယ်ဆိုတာကဘာတည်လို့ပါလဲတမာတိတည်တယ်အဲ့ဒီတမာတိကိုဘာတမာတိခေါ်လဲတမာတိတည်တယ်တမာတိမရှိဘဲနဲ့ကတော့ဖောက်ပြန်တာလဲမတည်နိုင်ဘူးပျက်စီးတာလဲမတည်နိုင်ဘူးမှရုပ်စွာအစိုးကတော့ကောင်းတယ်တွိုင်းလိုင်းနဲ့ခေါင်းလေးစက္ကနဲ့ကိုက်လိုက်လို့အဲ့ဒီခေါင်းကိုက်တာလေးကိုတည်လိုက်တာကတတ
piña paung mi lo ma ti da mu lo da tamadhi ma shi ba ne nit set pyan mi lo so na che ma cha nai da tamadhi shi lo na ba nit set pyan mi lo so na che cha nai da ba ja ma lo twa yin la yin ne khaw le mya kai da lo nit set pyan mi lo so phyan nai a da tamadhi pa pi da
Eri tamari ko ba tamari de kanika tamari. Ango boy la. Sulu jena kara kana boy nyan yau tai nyan yau tai. Tamari si lo kana nyan yau ta be sura lo di niya ma tawa bao lai ba. Hom la. Ado di tamari di tao na go tenai na nai tela na la sa ni a pie. Elo yi jeng mei bi lo ma tamari di tao ga eno. Ada tamata ya ni ka lan se. Tamata usa pi doa na lan se. มาเรียนรู้พอหมดเยอะแล้วหมดกูตัวเราตมท่ากูอุตส่าห์ไปตัวนี่นะเอาล่ะเนาะถ้ามาแล้วมันต้องล้างเสียงเรามันนั่นมาเลยแต่เจเนะคำมาดูขัดปริวระดันดาเป็นยาเจโนงาเส้นเส้นเย่เย่จริงอ่ะตัวบาลัวตัวเส้นเย่เย่กูเลยยืดเชียร์เลยอีริยาบุกเลยจ้าจีทายาเลยตนายตนายกวนตนายตรงไหนเอาล่ะทายาเลยอากาศระบาดเลยเปียวเปียวดูกูเดียทายาเลยคำมานายเวทตนายเราทายาเรามาเวรนาก้า ดิเนสเตอร์ที่เดี๋ยวส่วนใหญ่ที่มาพยายามมาช่วยมันเริ่มมาชาวเนี่ยตรงไหนเรื่องไหนสไตล์เสียใหญ่อ๋อจ้าติกมาอ่านนะปอนเนาะอันนี้เราพยายามทำได้อุลิตาแต่ตรงไหนสไตล์ทำยังไงไหนสไตล์ทำยังไงสุดหรอมาอันนี้ทำได้เด็กเฉยใจเองแต่เราเวรนาฬิกาเราเลยสุดเอาหรอถ้าโกโก้ต้นตาลุยาบาร์เลยแต่นายเรามา เวรนาฬิกาเราตัดทีเดียวสุดยิ่งนั่นนายตรงไหนนายเราตัดไล่ไม่ได้อันนี้เวรนาฬิกาอันเจ็บยิ่งสูงนายนาฬิกาตายาลุตายามาหอมนะเอเกวีเอรากุสูงนายนะอันนี้สูงนี่กูรอดุขะปฏิปทาลุนะสวัสดีพ่อมาเลยดุขะปฏิปทาลุเส้นเส้นยิ่งเจียนละเจนวันตุนรู้ว่าเส้นเส้นยิ่งเจียนละเส้นเส้นยิ่งเจียนเราตระเกียดยารุเดียเนี่ยยาวจ้าเลยดันดาเป็นยา นี่เลยเตรียมเรียนเนี่ยยาวจ้าบ้านเลยนี่เลยนี่เลยบางทีเราเนี่ยเลยสิครับจงนั่งจ้องจุดพิจารณาไม่ได้เลยป่าเลยปอนเนาะแต่ธรรมะเอาไว้อัดนานนี่เลยเราจะมาลุวิปัสสนาของมะกุ้งยำในนั้นเลยป่าเลยถ้าจะมาลุเส้นเส้นเย่เย่จริงอะไรปีรอดเตรียมเรียนเนี่ยยาวจ้าเราเนี่ยเลยเอ้ยนะครับธรรมะอย่างนี้การลันเซ่มาจับมาปอนเนาะไปลุไทยมา มหาเป็นเลมะจะวุ้นเป็นเลมะเป็นนายงานนายสไตล์ไทยยังไม่ต้องนายสไตล์ไทยยังไม่เส้นนายแอนเนอร์สังนายนายเนสเซอะไรอาจารย์ซาลิโกชอตัดดีกว่าปาริมันนั่นเองโอ้พยายามปาริโดเรมาร์มาบ้าหูเสียเนาะอะไรเยอะเลยที่เจริญเลี้ยงเจ้าเนี่ยก็ยุ่งเลยท่าเราคงจะนั่นจะโกมันพยายามมาหาอะไรอย่างนี้อาจารย์ซาไทยนารุชอตัดดารุปาริแล้วไม่ได้อยู่ไปปาริบุลุปาริเราชาติเดียวไอ้สกุลเนี่ยเป็นมามาชามันเลย เท่านั้นเว้ยกูกำลังจะมาเสียกันดิปริยัติหนึ่งกูรอโรเล่เหมือนเนาะถ้าเราทรีทานได้เยอะเลยตัวปริยัติดูเราคำเดียววัดนี้ปริยัติเจ้ามาที่ดูเชนี่เลยเหรอกูว่านี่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 
lu mye chit na di dukkha parivana lu so bya ho ba de pi lo a la nu wa lo danda pinya taya lu taya mye ya bo wa de lamada ni ba de de ba chang lo so atinya ma ba lu wa ba ma ba lu le atinya ma ba yo ma ti nam ma ti a chang ma ti a chang ma ti a phit ma ti a pya ma ti ba ne da na nai so nai set tai thai lai na da ja ba le pyo pyo yogi ma dukkha parivana sin sin ye ye chin ya ma lo a man ba be ဟုတ်လားတနိုင်တောင်မှမနဲ့အကျင့်ရယ်ဆိုရင်၃နိုင်၄နိုင်၅နိုင်ဆိုတွေးတာကြီးချက်ပေါ့ဒါကြောင့်လို့ကျွန်တော်ငိုလုံးကိုရီလိုရီခုံလုံးကိုကတ်လို့ကတွန့်လို့တွန့်လင်းလို့ကော့လို့ကောက်ကွေးလို့ကွေးအော်လို့အော်ဟစ်လို့ဟင်ငိုလုံးကိုအဲ့လိုတွေဖြစ်ကုန်တာဒီကမ္ဘာကိုရေတတတတရားထဏာထဲမှာကအဲ့လိုတွေဖြစ်နေတာဘေးကကလည်းရှုပ်ပွေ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 းအာတင်းနာမပြုံးနဲ့အာတင
white open ni dah. Ah, dah ni, di di kamera itu korang ada sunyi apa tu? Bermalam kemari. Tapi yang mana mahu dah? Kami belum ambil ni sebab ya kak. Bicara nak luka yang lebar dah, luka perih dah, sensen yang je. Dah nak benya, dia ada dia ni yang jalan ni dek. Elah kong mah, hau jin tengah ini, elah wujui dek. Mah jui dek dek. Wujui dek dek, tuah mah be ani ya. Kami sebab ya lah mah wujui dek lo, luka rasa dia tu ni dek. Ah, wah cium ni dah mah, masam dah mah, bau mah yuk jenah, cium ni lah kalau dia nak hujan dek. Kau mula wah cium ni, jalan jenah dah mah, zinya umah be.
อ่ะอินเนี่ยกุขัดเป็ดตอบเลยตาตัวเลยพะยาอภิยายล่ะยาพิษาก็ทุรุรุเนี่ยติยล่ะยาพิษเนี่ยมุขณะตาตมะลิตอบไม่ตีเนี่ยเหมือนสวบยาอ้าวหนอซิ่ญญ์อุมาเลยล่ะนอกมาตริติปัญญาธรรมตัมมุกะฤทธิ์ผิดอ๋องาหลอกเป็นมันปัมมันซินซินเยเยจินในน่ะเตยารุเตยาเนี่ยยามเลยงาหลอกเป็นมันปัมมันซินซินเยเยจินในเนี่ยปกโกเลย တရားမှမရှိပါလားကိုယ်တာဖြင့်ဒီလမ်းစဉ်တွေကတော့ဘယ်နည်းနဲ့မှအရိယာမဖြစ်နိုင်ဘူးသစ္စာမသိနိုင်ဘူးဖယားမဖြစ်နိုင်ဘူးတပ္ပညတဉာဏ်တော်ကြီးမရနိုင်ဘူးဆိုတာကိုသိမြင်တော်မူတဲ့အတွေ့သူများပြောမုံတော့ကိုယ်တိုင်ကိုယ်တွေ့နော်တတိကိုယ်တိုင်ချိန်ပြီးတော့မှဒီလမ်းစဉ်တော့မရနိုင်ဘူးဆိုတာသိလို့တခါနဲ့စွာပြားကလမ်းကြောင်းတစ်ခုအနေနဲ့မစ္စိမပရိပရာလမ်းကြောင်းကိုဒါပြောင်းလဲပြီး
ဖရာဖြစ်တယ်ပေါ့အဲ့လိုပေါ့လားအဲဒါကြောင့်မလို့အဓိကတော့သူကအလုံးမလုံးခင်မှာအလုံးနဲ့ပတ်သက်တာတိတိကျကျခက်ခါနာတိထားဖို့မလိုလားလို့လားဟုတ်ပါရဲ့ခင်ဗျာဒါကြောင့်ပထမတော့ဝင်လေတိထွက်လေတိနာတိထောင်နေနောက်တော့လေဆိုတာလဲရုပ်တရားနာတိတာကလည်းရုပ်တရားရုပ်နှုတ်ကိုပေါင်းစပ်လို့လေလေကနာတိတာလည်းဘယ်လိုဝင်လာလဲတိုးပါရဲ့ဒါတိုးနေတာပြည့်တဲ့ဘောရုပ်ရတဲ့ဘောတခါရှူလိုက်တဲ့ခါမှာအေးနေတဲ့ဘောလေးညာထွက်လေလေးပြထွက်လိုက်တော့လွေနေတဲ့ဘောလေးရှူလိုက်တော့အေးနေတဲ့ဘောလေးထွက်လေထွက်သွားတော့လွေအေးနေတာလည်းရုပ်ကြီးဘောနွေးနေတာကလည်းရုပ်ကြီးဘောအဲ့တော့အေးနေတဲ့ဘောမြတ်တက်ကလေးကပရမတ်အဲ့ဒါရုပ်ဘောလို့ပြောလိုက်တာကပညာအပြင်းမိရှိုက်ထွက်လာတော့နွေးနေတဲ့သဘောမြတ်တက်ကလေးကပရမတ်အဲ့ဒါကိုရုပ်သဘောလို့ပြောလိုက်တာကပညာအဲ့လိုပေါ့ဗျာနော်ဒါရှိလိုက်တဲ့အခါမှာတိုးနေတဲ့သဘောလေးကပရမတ်အဲ့တိုးတာဟာရုပ်ဤသဘောလို့ရုပ်သဘောဆိုတဲ့ရုပ်ဆိုတဲ့စကားလုံးကြီးသုံးလိုက်တာကပညာပညာနဲ့ပရမတ်ပြတော့ယုံနဲ့နံပြောပါနဲ့ပါလေယုံနဲ့နံအဲယုံနဲ့နံဆိုတာတော်ကောင်းတယ်ကြီးဒါလားရှူနေတော့ကရှူတဲ့ဘောလေးတိုးနေတိုးတဲ့ဘောလေးပေါ်လာတာကယုံတိုးမှန်းတည်တာကနံတတိယခွဲတာနော်ပြီးတော့အေးတယ်ဆိုလို့ရှူတော့ကအေးတယ်အေးနေတာကယုံဤတော့ဘောအေးမှန်းတည်တာကနံဤတော့ဘောယုံနံမယ်နော်တခါပြန်နှမဆက်ထုတ်လိုက်တဲ့ခါကျထွက်လေလေးပြောတော့နွေးအဲ့ဒါနွေးနေတာနွေးနေတဲ့ဘောလေးကယုံဤတော့နွေးမှန်းတည်နေတာကနံဤတော့ဒါပြင်ငါရှူငါဆက်တာလားယုံနဲ့နံလားယုံနဲ့နံပါဗျာကောင်းမိတာကိုဘုံဘုံအားယုံလို့သင်ပေးတယ်နော်တခါယုံနဲ့နံဒါကပြောမလို့ဒီတက်ချက်ပြအောင်ပြကြည့်လိုက်တဲ့အခါကျတော့ဒါကမူလကမ္မဋ္ဌာန်းရဲ့ယုံနဲ့နံပေါ့နော်။နောက်ဇာတုကမ္မဋ္ဌာန်းဆိုတာရှိတယ်။ဇာတုကမ္မဋ္ဌာန်းဆိုတာကဒီယောဂီတို့ရဲ့ပုံမလို့ရဲ့ခြေဆုံးခေါင်းဆုံးပေါ့နော်။အစုကာယရှိသမျှမောချအနတ်နေတဲ့လက္ခဏာယုံဆိုတော့ပထဝီတေဇောအာဘောဝါယောဓာတ်ကြီးပဏ္ဏပါလေ။အဲအဲ့ဒီဓာတ်ကြီး၄ပါးနှံ့ဆက်တဲ့နေရာမှန်သမျှဝေဒနာပေါ်နိုင်တယ်စိတ်ပေါ်နိုင်တယ်အာဘရာပါနော်ပရဏခန္ဓာ၄ပါးဆိုတဲ့သဘောတရားပေါ်နိုင်တဲ့နေရာဒီဖြစ်ပြက်ပေါ်နိုင်တယ်တတိပြန်ဝိပဿနာရှုရမယ့်နေရာမှခန္ဓာကိုအစိတ်ပိုင်းမှာဝိပဿနာမရှုရမယ့်နေရာရှိသေးတယ်ဝိပဿနာတင်ရှုလို့မရပါလားစံပြခြေပြလက်သေးပြအရင်ချောက်ဆိုတော့စံပင်မှာဝိပဿနာတင်ဖြစ်ပြက်ရှုလို့မရပါဘူးစံပင်မှာမရဘူးနော်ဒါကလက်သေးဝိပဿနာတင်ရှုလို့မရဘူးအတန်းပြောတာနော်စံပြခြေပြလက်သေးပြအရင်ချောက်အရေးချောက်တွေကိုဒါခြေသေးလက်သေးလို့အရေးချောက်လို့ဥပဒနာသတ်ရှုလို့ပြန်ပါဒါဖြင့်စံပြခြေပြလက်သေးက32ခုထားတာကိုသူကဘာတင်ရှုလို့ရမလဲအတုပကမ္မထာနေနဲ့တင်ရှုလို့ရတယ်ဒီ32ခုထားတာဒီငါမဟုတ်ငါဥစ္စာမဟုတ်အတုပအပုတ်ကောင်တာရင်ဖြစ်ကုန်ဤဆိုတော့ဒီအတုပအပုတ်ကောင်တာရင်ဖြစ်ကုန်ဤဆိုတော့မှဒါဝိမာန်သွတ်တာဒီအတုပခံရတဲ့အစဉ်ချင်းခံရတဲ့32ခုထားတာကဘာလို့ပညာဘာလဲရေပညာအဲ့ဒါငါမဟုတ်ငေါ့ဆာမဟုတ်အတုပအပုတ်ကောင်ဆိုတော့မှဆုံးမဲ့ချက်ချနေတဲ့သဘောတရားလေးကငါမဟုတ်တမထဘာလို့တမထဒါကြောင့်မလို့တမထရဲ့အာယုံဒီပညာမှတ်ထားမှာတမထရဲ့အာယုံဘာလို့ပညာဘုံဘုံပြသဘောပေါက်ရလားပေါက်ပါတယ်ဒါဖြင့်တို့ကပရမတ်ကိုရှုရမှာဘာလို့ရှုရမလဲပရမတ်ဆိုတာဘယ်ဟာလဲဆိုတာတို့သွားကြမယ်နော်တရားလေးထိုင်နေနေကကုနာပြောတယ်မူလကမ္မထံရဲ့ဝင်လေထွက်လေပေါ့အဲ့ဒါလေးကိုရှုနေကတဏှာတဏှာဆိုတာဘယ်နေရာကြီးလို့ပြောလို့မရဘူးလေအာလုံးနားလေတဲ့စကားနဲ့ပြောရင်နှစ်ဖူးမှလည်းပဲဖောက်ပြန်မှုလေးပေါ်ခြင်းပေါ်လာမယ်မှရမှုအောက်မှုနားမှုတွတ်မှုပေါ်ခြင်းပေါ်လာမယ်ပါအမှလည်းစကားပြောခြင်းပေါ်လာမယ်
ตัวเบเนียมาผอกเปลี่ยนมาเบเนียมามาผอกเปลี่ยนมาเนี่ยเบเฉิงผอกเปลี่ยนมาเบเฉิงมาผอกเปลี่ยนมาเนี่ยหลุตุตั้วเปิ้ลุยะล่ะยะบ่ครับบ่รู้ไม่ยะเลยพี่น้องตุตัวตุสาวเปียวๆไปแล้วตุตัวตุสาวครับพี่น้องตุสระพี่น้องคันนามาครับเอ้อันนั้นแหละสิจารย์ตุสระพี่น้องคันนามาครับเอ้อเปียวๆตุสระพี่น้องคันนามาครับเอ้อคันนาก็ตุตบอตุสาวมา ตุตบอตุสาวเนี่ยสุดแล้วกูก็อัตตะละอนัตตะอนัตตะตุตบอตุสาวเนี่ยสุดแล้วอัตตะละอนัตตะอนัตตะครับพี่อ้าวเดตบอลีปอลาเลยสิอันนี้อ้าวเดตบอลีละอนัตตะจินาเลยสิจินเดตบอลีละอนัตตะอนัตตะหลุดลายหลุดลายเดตบอลีละอนัตตะเขาแต่ปูลายปูลายเดตบอลีละอนัตตะใครจินายจินายเดตบอลีละอะไรย้ายย้ายเดตบอลีละอนัตตะอนัตตะ อนัตตะสุรากะอ๋อกุมภัยกุมไสลุอนัตตะกุมภัยกุมไสลุอนัตตะถ้าก็อนัตตะกูพาตาเปลี่ยนเนาะกุมภัยกุมไสนะถูกป่ะนะอะกุมภัยกุมไสลุอนัตตะขันธ์ญาณยะออกเปล่าว่าสมมุติเนาะอลุตตวะเนี่ยปะทะกับขันธ์ญาณยะได้อย่างเดียวมั้ยสิอ้าวนี่แหละตบอลิยะป่ะอนัตตะครับเดี๋ยวมั้ยอ้าวล่ะแต่ตบอลิยะ นานาตบริกานานาตบริกาเจนนานาตบริกานานาตบริกาอนัตตะสุดะสกะลงเนี่ยอนัตตะเนี่ยอดีตไปโหติเนี่ยมันไปดิอนัตตะสุดาเบหาเลสุดาโกโกไรเนี่ยมาใช่มั้ยล่ะสาวธรรมะนี่ล่ะสาดีงานอีอะสาสุดะสกะลงงานอีโซเนยงเนี่ยภาษาธรรมะงานเนี่ยอย่างอ่ะปอมนาบา โอ้เรื่องสาวโกเรื่องนั้นนั่นเป็นเรื่องมีจีนได้มาชาวเต็มได้มางานเนี่ยอย่างนั้นปอบเลยนะครับเพราะว่าแบบนั้นอ่าแต่อนาตอนาตอนาตเราภาษาพิการก็อ่อนนี่เป็นสิ่งอุดรเพราะอนาตสว่าโอ้กุมภัยกุมภัยนาบาลามยามาลูจงเปียนอ่อนติดเนี่ยอุดรจะปั่นลูติดเนี่ยมาลูติดเองเลยลูติดจงเปียนอ่อนฟิไปลูกันติดขันดานยามาหกเดียนมาติดติฮะลูติเลยแม่ยามปุญญาเนี่ยบางจุดสุดมาพูดนั่นติดอ่ะติดเพี้ยนไปเลย อะไรแม่ยามปุญญาจิตสุขมาพูดนั่นติดอ่ะติดเพี้ยนไปเลยอนัตตาสระเบหาเลี้ยวพี่น้องนั่นแหละไม่รู้สิจินลาเรตบอลีอาปาโลอนัตตาสระปูลาเรตบอลีอาปาโลกังไก่ลาเรตบอลีอาปาโลใบนาลาเรตบอลีอาปาโลใช่เราจินลาเรตบอลีอาปาโลก็มีดีอนัตตาตบอลีเนี่ยไปยาไทยมาปอลาลา ปอยนั่นแหละปอยอะไรเนี่ยปอยอะไรเนี่ยเขาเนาะอ๋อกูใส่จะมาเรื่องเรื่องนี้นั่นแหละเว้ยเขาเลี้ยไก่ได้ไอ้เขาไก่จะตัวเลี้ยปลาเด้อนั่นแหละให้เอาไหนเนี่ยสีว่าจะไหนเนี่ยเขาพี่น้องข้างนอกเรามาปูราอีราเลือดตันยีนาเต้านาเต็นนาปิวราอันนาซาเดียร์มอร์อาพอดาเบ็ดมาลีเว้ยปอลาปอลาอะไรบาลีนั่นแหละอันนั้นตาสุราอันนู้นตัวบ้าพี่น้องบ้าไปแล้วสอ กูตัวกูมาหอบูตัวตัวตัวสามเรามาปอลาละกูนี่แหละพามาใส่หนูนอกกูว่ามันนาวันนั้นมาเอามันนั้นไม่ใช่มันนั้นมาใกล้มันนั้นก็ตาลุยยาไม่เอาปอลาเนี่ยนั่นแหละตัวเฮตัวเฮหรือนี่ทุลุยยาเหรอไม่เอาเฮแต่กูเล่นมาไปกูเล่นมาใส่เนี่ยเดี๋ยวจะเอาอันนั้นจ้าขนาดนี้เนี่ยเดี๋ยวของใกล้นี่เดี๋ยวตัวลีกาจีนนี่เดี๋ยวตัวลีกาจีนนี่เดี๋ยวตัวลีกา อนัตตะก็ไปเอาเปลี่ยนก็ตีความอีกเนาะเอ๊ะแต่จําดิอนัตตะปอลาได้ธรรมะนี่ดิอนัตตะอะแล้วดิอนัตตะธรรมะนี่ดิอ่ะอลุโลปอลารามะกูอาจารย์จิโลเปล่าเหรออาจารย์จิโลก็ดิถ้าอนัตตะนี่ดิว่าล่ะสอเปลี่ยนไปแล้วยกเน่นนางกูเข้าได้มั้ยสวยปูลาได้ตะบอลีกาถ้าผอกเปลี่ยนนามะลุปูลาได้ตะบอลีกาเยอะปูมันได้ละดาล่ะแม่นเอ้าล่ะตะบอลีกาเยอะเอ้ามันได้ละดาล่ะลึกล่ะตะบอลีกาเยอะลึกมันได้ละดาล่ะ จินนาเรตบอลีกาเยอะลึกมันติไรดากาเยอะจินมันติไรดากาเยอะถ้าได้บาเนบาเลยยุ่งแน่นอนเลยเพราะว่าตอนนี้เนาะตอนนี้ชูนิเรตบอลีกาเยอะชูมันติไรดากาเยอะใช่นิเรตบอลีกาเยอะใช่มันติไรดากาเยอะถ้าก็มูลักก็มาทายยุ่งแน่นอน
ปุ๊บเนี่ยตัวบาลานะนะตะคาจารุกรรมฐานဆိုတာปุกกะเนอีกะเนตุกะเนญิงกะเนตองเนติงกะเนสึกเนยิกะเนมวกะเนแค่กะเนปอลาระกะบาโลจารุกรรมฐานมันอะไรจารุกรรมฐานกะปูเอ้งลุญญัญไกเคลีปอลาระกะตะชาลาพ่อเปลี่ยนมาละพ่อเปลี่ยนมาละพ่อเปลี่ยนมากะบาโลเยอะพ่อเปลี่ยนมาติไลดากะเนอ่องลาระกะเยอะอ่องมันติไลดากะเนจีนลาระกะ เจมันติไลดากะเนอะตะเรเฉยซงกองซงยกรณาทุ่งจิงไก่แค่ในตะบอดิปอลาไปสวยเอริกรรมฐานนี่น่ะบากรรมฐานจารุกรรมฐานบากรรมฐานจารุกรรมฐานยุ่งน่ะคว่จักมั้ยสวยยานี่ในตะบอดิกายุ่งยามันติดากาเนอ่องในตะบอดิกายุ่งอ่องมันติดากาเนอ่องปูลาในตะบอดิกายุ่งปูมันติดากาเนอ่องไก่ในตะบอดิกายุ่งไก่มันติดากา ก็ก็ไปปฏิบัติล่ะแต่ถ้าถ้าที่ติสุราก็อกุเฉยเตยอมทุกข์ขึ้นมาจุติมิတော့ติทายะแม้นายอยู่ทายะแม้เสียกันและอย่างงี้ဆိုก็ก็ไปဖြစ်အောင်น้าเลยอ๋อเตชาไปได้มาท่านเนาะตะเกยยกหลุดลึกอลุลุไม่ได้เฉยจ้ามาอ่องนากะยกอนันตระกันนะจินนากะยกจินนายมานะอัลลุตั้วไปแล้วมาไม่ชุบหรอกธรรมะไม่ชุบหรอกไอ้ตั้วชุบเนี่ยไอ้ล่ะ นามรูปปริสิทธิญาณဆိုတော့မှာညာကအောက်ကြတယ်တဲ့ညာကြတော့ဝိပဿနာဉာဏ်မဟုတ်ဘူးတဲ့အဲ့တော့တကယ်အလွတ်လွတ်တဲ့အချိန်ညာမှာယုံနံသွားခွဲနေလို့ရှိရင်အဲ့ဒါတမထပဲတဲ့ယုံနံခွဲနေပါတော့တမထပဲဒါကြောင့်မလို့တကယ်ကိုပညာရှိသူတော်ကောင်းကြီးတွေကဘာပြောလဲဆိုယုံနံဆိုတာကတဲ့ရှုစရာမဟုတ်ဘူးသိစရာယုံနံဆိုတာကရှုစရာမဟုတ်ဘူးသိစရာအဲ့ဒါယုံနံဆိုတာရှုစရာလားသိစရာလားသိစရာပါဗျာယုံနံဆိုတ
ပါတယ်နော်တရားအားထုတ်ခြင်းသူရလက်တွေ့အလုံးလုံးနေတဲ့ခန္ဓာကဖောက်ပြန်ပြနေမှာအဲ့တော့ဖောက်ပြန်တာကဖောက်ပြန်မှန်တရားကနဲ့စာသွားပြန်တယ်လို့တော်လို့လို့ဒါဝိပဿနာဉာဏ်မဟုတ်တော့ပဲနဲ့အဲ့တော့ပြန်ပြီးတော့မှစဉ်းစားစစ်စစ်တယ်ဆိုလို့ဆိုတော့စိတ်ဓာမယဉာဏ်ဖြစ်နေပြီဟုတ်မလားလေဒါစိတ်ဓာမယဉာဏ်ဖြစ်နေပြီဒီကနာမရူပပြိစ္ဆာဉာဏ်ယုတ်နံကိုခွဲခြားသိတဲ့ဉာဏ်ဆိုတာကတရားအာမထုတ်ခင်မှာကျွတ်တည်ပြီးတော့မှဒီအတိမျိုးတွေရအောင်လို့ထားလို့ပြောတာတော့ပေါ့လားဟိုတကယ်လက်ပြီးအလုပ်လုပ်ပြီးဆိုတဲ့အခါကျတော့ယုတ်ဒီနံနဲ့တွားပြီးတော့မှအဲ့မှာတွားခွဲနေလို့များတော့ခွဲနေရင်ဘာဖြစ်လာမလဲညာအောင်ချပါပြီတချို့ကယုတ်ကိုရှုပါနံကိုရှုပါလို့ပြောတာကျွတ်ရှင်မဟုတ်ဆိုတာပြောရပြောတာကဒါကကျွေးလာလို့ရေယုတ်ကိုရှုတဲ့ကာယ ानु ပတ္တနာယုတ်ကိုရှုတယ်ဆိုရင်လည်းယုတ်ကိုတွေ့ရမှာမဟုတ်ဘူးတဲ့ယုတ်ရဲ့ဖြစ်ပျက်ကိုတွေ့ရတာတဲ့ဟောဆိုရည်ပြောတယ်ယုတ်ကိုတွေ့ရမှာလားယုတ်ရဲ့ဖြစ်ပျက်ကိုတွေ့ရမှာယုတ်ရဲ့ဖြစ်ပျက်ကိုတွေ့ရမှာဒါမြန်မာလိုပါပြောရဆိုရင်အာပူလာကိုပူမန်းတိနေုံနဲ့မပြီးသေးဘူးတဲ့ပူလာပူမန်းတိတာကယုတ်ယုတ်မန်းတိနေတာ哦ဒါပူမန်းပူမန်းတိတယ်ဆိုတာယုတ်ကိုတိတာပဲအဓိကတော့ဘယ်လိုပုံစံမျိုးနဲ့ပူနေတာလဲဆိုတော့ပူရာလေးကိုအသာလေးစောင့်ကြည့်ပူရာပဲတွေ့နေတဲ့သမထသမာဓိနဲ့ပညာတကယ်တမ်းအကောင်းလာတဲ့အခါပူပုံလေးမတူဘူးနော်တူပူလိုက်ယော့သွားလိုက်တူပူလိုက်ယော့သွားလိုက်အဲ့တော့ဟောတူပူလိုက်ယော့သွားရတယ်ဖြစ်ဖြစ်မယ်အပူရာလေးကပထမတော့ဒီနောက်ကျတော့ပူရာနဲ့ကြည့်နေရင်လည်းပူရာလေးတက်သွားတယ်ဖြစ်ဖြစ်မယ်ဒါခဏရဲ့သဘောလေးဒါကျွန်တော်တူပူနေပါလေကျွန်တော်ယော့ပူပါလေဗျာကျွန်တော်တက်တာတော့ပါရဲ့ဗျာကျွန်တော်လုံးဝပျောက်သွားပါရဲ့ဗျာလို့ဘယ်သူကပြောမှာခန္ဓာခန္ဓာပြောမှာလားဘူးမပြောပါဘူးလေတို့ကဒီမိုင်းလေးဘူးမပြောပါဘူးလေဟုတ်ဘူးလေဟုတ်ပါတယ်ဘယ်သူကပြောမှာလို့ခန္ဓာเออๆมาดิมาดิเดี๋ยวมามาไดเลยตัวนี้สิเลยว่าล่ะกูก็น้ําติจิเลยมาดิเออแล้วอยู่อะล่ะฉันน่ะโตหน่าว่ะนะฉันย่อหน่าว่ะนะฉันตัดตาว่ะเลยอ่ะฉันเปียงแน่นี่ว่ะเลยอ่ะบดุก็ပြောมาค่ะเอออะล่ะขันธ์ก็ပြောลูกปู่ยินปู่กုံนี่แหละไม่ดูกုံนี่อ่ะล่ะเนาะถ้าปิดตามมาขันธ์จะไม่ปัดล่ะอ่ะแล้วชิ้นๆไม่ตื่ตาก็เลยบ่มาอ้าไม่เห็นบาเนี่ยဘာလို့လဲဆိုတော့တမာရိနဲ့ပညာနဲ့เจနေနေเนาะမတွေ့သေးဘူးတော်တော်များလဲသူတွေ့နိုင်တဲ့ဖြစ်ပျက်ကတော့တော်တော်တိုင်းတာနဲ့ရှိနေတာပါဟုတ်လားเนาะဒါကြောင့်မလို့အာလုံဘုညာကရုပ်နဲ့နာမ်ကိုခွဲနေတာမဟုတ်လို့ရုပ်တန်ခွဲတဲ့ကန္တာလေးကိုပဲဘုံကြီးနားလေအောင်သွားပြရစေဦးเนาะဒါပြန်အောက်နဲ့သဘောလေးပေါ်လာရင်အောက်နဲ့သဘောလေးကယောအောက်မှန်းသိလိုက်တာကနာနာနဲ့သဘောလေးကယောနာမှန်းသိလိုက်တာကနာအချင်းနဲ့သဘောလေးကယောအချင်းမှန်းသိလိုက်တာကနာရုပ်နဲ့နာသိပါပြီနော်အဲ့ဒါကတရားအမထုတ်ခင်မှာကျွတ်တယ်လို့သိထားလိုက်
ဟုတ်နော်တကယ်တော့လက်တွေ့အထွတ်တဲ့အခြေကြတော့အောက်နာပေါ်လာလို့ရှိရင်ဒါအောက်နာကရုပ်အောက်မန္တရကနဲ့ကျင်နာကျင်နာကရုပ်ကျင်မန္တရကအဲ့လိုသွားခွဲနေမှာဟုတ်သလားဟုတ်ပါဘူးခင်ဗျာမဟုတ်နော်အဲဒါလိုနားလည်းပါတော်ပြီဒါဆိုတော့ပေါ့ဘူးနော်ဒါရုပ်နာကိုကွက်ကွက်ပြပြသိရင်ဒါရုပ်နာသိတဲ့ညံပါညာလဲရုပ်နာသိတဲ့ညံဒါတရားအမထုတ်ကမှရထားမယ်ညံလို့ပြောတာဟုတ်ပြီနော်ဆရာလည်းမသိသိအောင်မတက်တောင်သိမရမယ်ဒါတစ်ချက်အဲ့တော့ယုတ်နံကိုသူတို့ယုတ်နံကိုယုတ်နံမှန်တည်သွားတဲ့အခါကျတော့ငါနာတယ်ငါအောက်တယ်ငါကျင်တယ်ငါကိုက်တယ်ငါခဲတယ်ဆိုတာယူမရှိတော့မလာတော့ဘူးပေါ့ဗျာအဲ့လိုမလာတဲ့အတွက်ကြောင့်မလို့တက်ကာယတတိစင်တယ်ဒါပြန်ပေါ်ညံဒီညမှာတက်ကာယတတိဆိုစကားလုံးလေးထပ်သွားတယ်ဒါလေးနည်းနည်းပြပြောပြမယ်အဲ့တော့တက်ကာယဆိုတာဘာပြောလဲတက်ကာယဆိုတာတန်တော်ကာယတက်ကာယတန်တော်ကာယတက်ကာယလည်းပါဠိတော့မြန်မာလိုပြောတဲ့အခါကျတော့ထင်ရှားလို့တက်ကာယဘာလဲလဲထင်ရှားလို့တက်ကာယထင်ရှားတယ်ဆိုတာကအတွင်တရနဲ့ထင်ရှားတာမဟုတ်ဘူးလေသဘောလေးအနေနဲ့ထင်ရှားတာတဲ့ဘာနဲ့ထင်ရှားတာသဘောလေးအနေနဲ့ထင်ရှားတာအဲ့ဒါထင်ရှားတယ်ဆိုတာအတွင်တရနဲ့မှဒီမှာဒီနာခွက်ဒီခွက်ကဆိုတော့ပုံတရမရှိလားရှိလားအဝါရောင်ဆိုတဲ့အဝါရောင်လေးစတဲ့ရတယ်ပုံတရနဲ့လည်းရှိတယ်နော်ဒီလိုခွက်ဆိုတဲ့ပုံတရပြည့်ညမျိုးထင်ရှားတာလို့ပြောတာမဟုတ်ဘူးတဲ့မှအောင့်တယ်အောင့်တယ်အောင့်နေတဲ့သဘောလေးကတော့ဘာထင်နေရှားရှားပေါ်လာတွတ်တော့ဟိုပုံတရအနေနဲ့ထင်ရှားတာလားသဘောလေးလားသဘောလေးပါဘုရားအောက်နောက်အောက်နော်အဲ့ဒီအောက်နောက်ကိုပြအောင်ဆိုပြလို့ရလားမရပါဘူးဘုရားဘာလို့မရလဲသဘောလေးပုံတရမရှိလို့ဘာမရှိလို့ပုံတရမရှိပါဘုရားဘာမှမရှိတာလားဆိုတော့သဘောလေးနဲ့တော့ရှိတယ်ပုံတရအနေနဲ့တော့မရှိပါဘူးဘုရားသဘောအနေနဲ့တော့ရှိပါတယ်ပုံတရအနေနဲ့တော့မရှိပါဘူးအဲ့ဒါအလုပ်လုပ်တဲ့ပုံကိုသိတာပေါ့ဟုတ်လားနော်ဒါပြန်အောင့်ရင်အောင့်နေတဲ့သဘောလေးပေါ်လာရင်အဲ့ဒီအောင့်နေတဲ့သဘောလေးကကွက်ကွက်ကွက်ဝက်လားထင်ထင်ရှားရှားလားထင်ထင်ရှားရှားပါဗျာဟုတ်ရဲ့လားဟုတ်ပါရဲ့ပုံတရအနေနဲ့ထင်ရှားလားသဘောလေးသဘောလေးနဲ့ထင်ရှားလားဟုတ်တယ်သဘောလေးနဲ့ထင်ရှားလားမှကျင်းလာပြီကျင်းလာတယ်ဆိုရင်လည်းကွက်ကွက်ကွက်ဝက်လားထင်ထင်ရှားရှားထင်ထင်ရှားရှားပါဗျာသဘောလေးနဲ့ထင်ရှားတာလားဒီပုံတရအနေနဲ့ထင်ရှားလားသဘောလေးနဲ့သဘောလေးနဲ့ထင်ရှားပါတော်ပါဘူးနော်ဒါပေမဲ့အောင့်လာရင်လည်းထင်ထင်ရှားရှားလေးပဲနားလာရင်လည်းထင်ထင်ရှားရှားလေးပဲကျင်းလာရင်လည်းထင်ထင်ရှားရှားလေးပဲဒါပေမဲ့ဖောက်ပြန်တာမှန်သမျှနာတာထုံတာကျင်းတာကက်တာခဲတာပူလာဣတာနှုတ်တန်ကျင်တာတောက်တာတင်းတာစစ်ကနေကြီးကနေပေါက်ကနေဖြတ်ကနေပေါ်လာတာကိုဒါဖောက်ပြန်တယ်လို့ခေါ်တာဟုတ်ကွယ်အဲ့တော့ဒီပေါ်လာလို့ရှိရင်အောင့်လာပဲပေါက်ပေါက်နာတာပဲပေါက်ပေါက်ကျင်းတာပဲပေါက်ပေါက်ခေါင်းကိုက်တာပဲဖြစ်ဖြစ်ဘိုက်နာတာပဲဖြစ်ဖြစ်ဘယ်ဓမ္မလေးပဲပေါ်လာပေါ်လာကွက်ကွက်ကွက်ဝဲလာတင်နေရှာရှာတင်ရှာရှာဟဲ့လေတင်တင်ရှာရှာမလို့စာလို့တော့နော်တက်ကာယစာလို့တော့ဘာလဲတက်ကာယစာလို့တော့ဘာလဲတက်ကာယအောင်းနေတဲ့သဘောလေးကတက်ကာယဟောပြောတာနားနေတဲ့သဘောလေးကတက်ကာယဟောပူးနေတဲ့သဘောလေးကတက်ကာယအေးနေတဲ့သဘောလေးကတက်ကာယလှုပ်နေတဲ့သဘောလေးကတက်ကာယတက်ကာယဆိုဘယ်ဟာကိုပြောမလဲဆိုတော့သဘောပေါက်ပြီနော်ဟုတ်ပါတယ်တက်ကာယတက်ကာယကိုဘာသာပြန်တဲ့အခါကျတော့ထင်ရှားတာတက်ကာယဆိုဘာပြောလဲထင်ရှားလို့တန်တော်ကာယောတက်ကာယောတန်တော်ထင်ရှားတော့ကာယောဖောက်ပြန်လာတဲ့တရားလေးကိုတက်ကာယောတက်ကာယလို့ခေါ်တာဟုတ်လားအဲ့တော့ထင်နေရှားရှားဖောက်ပြန်လာတဲ့သဘောလေးကိုဘာလဲတော့တက်ကာယထင်နေရှားရှားဖောက်ပြန်လာတဲ့သဘောလေးကိုဘာလဲတော့တက်ကာယတက်ကာယဆိုတာကထင်ရှားတဲ့သဘောတက်ကာယဆိုဘာလဲတော့ထင်ရှားတဲ့သဘောခန္ဓာညာရောက်ပြောကြပါစို့ခန္ဓာညာဆိုဒီအောင်းနေတဲ့သဘောလေးကပါတော့တက္ကရာရရရပြောပါတော့တက္ကရာနားနေတဲ့သဘောလေးကတက္ကရာရရှင်းနေတဲ့သဘောလေးကတက္ကရာရပူနေတဲ့သဘောလေးကတက္ကရာရအေးနေတဲ့သဘောလေးကတက္ကရာရကြားလိုက်တဲ့သဘောလေးကတက္ကရာရမကျင်တဲ့သဘောလေးကတက္ကရာရလူကျင်တဲ့သဘောလေးကတက္ကရာရဝမ်းသာတဲ့သဘောလေးကတက္ကရာရဝမ်းနေတဲ့သဘောလေးကတက္ကရာရဘာဖြစ်လို့တက္ကရာရပြောတာသင်ရှားလို့ပါဟဲ့ဟုတ်ပြီအဲ့ဒီတက္ကရာရလေးကတော့မှတိုင်မှာအိမ်မှာပေါ်လာခန္ဓာလေးပေါ်လာခန္ဓာလေးပေါ်လာတက္ကရာဆိုတာဘယ်ဟာကိုပြောနေတဲ့ဆိုတာကိုသဘောပေါက်ပါလားဟုတ်ပါပါဘာလို့လဲတော့ဆာလာပိလာကအရှိသင်ရှားခန္ဓာ၅ပါးယုံနာနှပါးနိုင်ငါပဲသူပဲယောက်ျားမိတ်မပုဂ္ဂိုလ်တော်ဆွေးယူခြင်းကိုတက္ကရာတိဟုခေါ်ပါသည်အဲ့ဒါကဆာလာပိလာသွားနေတာလေမှားတယ်လို့ဘုန်းကြီးမပြောဘူးဒါဆာလာပိလာပရိယတ်တိဘက်ကမှန်တယ်ဒါပေမဲ့တကယ်အလုံးလုံးမဲ့ယောဂီကြတော့အဲ့ဒီတော့ကလေးသွားပြောနေသူပဲနားလည်ကြမလဲအရှိတေရှာခန္ဓာငါးပါးယုံနဲ့နှပါးနိုင်ငါပဲသူပဲငါကောင်းသူကောင်းဆွဲယူခြင်းကိုတက္ကရာတိဟုခေါ်ပါသည်အဲ့လောက်ကလေးဆရာခေါ်ပြီးတော့မှစင်သွားဒီတိရဥကြောင့်ကြောင့်လည်းမသိဘူးကြံခဲ့ပါဟုတ်လားသူနားမလဲတော့လေစာရတော့အတန်မဲ့ချလိုက်ရတယ်သူဘာမှမသိဘူးတက္ကရာဆိုတဲ့သူဘာမှမသိဘူးတက္ကရာတိဆိုတဲ့သူဘာမှမသိတော့
အခုယောဂီတို့ပုံညာပြောပြတာကတိတိချာချာကိုဟိုခန္ဓာဘောဘာရောက်လဲရရရဒါကြောင့်မလို့တက္ကာယဆိုတာကိုဘာလို့ပြောနေလဲဆိုတာကိုဘုန်းကြီးရှင်းပြနေနော်ဒါကြောင့်တက္ကာယဆိုတာမြန်မာလိုပြန်ရင်ထင်ရှားတာခန္ဓာပုံမှာပေါ်တာလေးကိုပြောပြပါဆိုရင်အောင်းနေတဲ့သဘောလေးကတက္ကာယအဲ့ဒါပြောရမယ်နားနေတာလေးကတက္ကာယပါဗျာရှင်းနေတာလေးကတက္ကာယပါဦးနေတာလေးကတက္ကာယပါအေးနေတာလေးကတက္ကာယပါတွတ်နေတာလေးကတက္ကာယပါဗျာဒါပေမဲ့စကနေရေးဆိုတော့မောင်ကလေးဖြတ်ကနေပေါ်လာတာလေးတွေကဘာလေးတွေလဲတက္ကာယပါဗျာသူ့ဘာလို့တက္ကာယပါထင်ရှားတာအဲသူပေါ်လာတဲ့အချိန်မှာထင်ရှားလို့သူပေါ်လာတဲ့အချိန်မှာထင်ရှားလို့အဲ့ဒါကိုဘာလို့ခေါ်တက္ကာယလို့ခေါ်အဲ့ဒါကိုတို့ကတက္ကာယလို့လည်းမသိဘူးခန္ဓာလို့လည်းမသိဘူးဒါဖောက်ပြန်တာပါလားလို့လည်းမသိဘူးဒီလိုတရားမျိုးမနာဘူးရင်တော့သိမှမသိဘူးအဲ့ဒါလောကတာထိုင်နေကြည့်တကယ်မသိဘူးမှန်ပါပါဆရာကလည်းရှင်းမပြဘူးဆိုတော့မသိဘူးတကယ်မသိတာအဲ့ဒါမသိတဲ့အခါကျတော့ဒီလိုထိုင်နေတဲ့ဒီနာနေတာนานนี่แต่ตัวเลขอ่ะตะกายตะกายตัวตะกายมันไม่ดีมันดีแล้วท้องสั่นอะไรตัวก็นูพมนูมานํามาเว้ยนี่คือนําเลยสรไอ้นานนี่ดาก็ตะกายอ่ะอะห่าก็มันมีเอตัมมัมมาเอตัวหัมมะตะมีเอตัวมีอะตะตะปาลิญมาหลุပြောได้ตะกายไอ้นานนี่ดานี่ก็ตัวตะกายอ่ะหลุตัวไม่ตีท่าได้อาการจ้ะรอไอ้นานนี่ดาก็งาหลุเอตัมมัมมาเอตัมอีนานนี่ดาที่มัมมางาเว้ยအဒီနာတော့ငားလို့ယူလိုက်တာဒါပေမဲ့နာနေတာလေးကတက္ကရာအဲကျွန်တော်နာနေတယ်လေတက္ကရာနာနေတဲ့ဘောလေးကတက္ကရာအဲ့ဒါကိုငားလို့ယူလိုက်တာကဒိဋ္ဌိပါဗျာငားလို့ယူလိုက်တာကဒိဋ္ဌိပါဗျာအဲ့ဒါကိုတက္ကာယိဒိဋ္ဌိတက္ကာယဒိဋ္ဌိပါဠိတော်ကသူရှိပြီးသားလက်ဆောင်ပြန်ဟောပြီးသားဟဲ့ဒီဒိဋ္ဌိကတဲ့မောဘကကြာတာမဟုတ်ဘူးတဲ့ဆရာကပေးတာမဟုတ်မိဘကလက်ဆောင်ပေးတာမဟုတ်ဘူးတဲ့ဒါပေမဲ့ဒီဒိဋ္ဌိဘာကြောင့်ဖြစ်တယ်လဲမလို့ဒါကတက္ကာယကိုတက္ကာယမှမတိတဲ့အတွက်တက္ကာယကိုမှီပြီးဖြစ်တဲ့ဒိဋ္ဌိမို့တက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယဒိဋ္ဌိတက္ကာယကိုမှီပြီးဖြစ်တဲ့ဒိဋ္ဌိမို့တက္ကာယဒိဋ္ဌိသဘောပေါက်လားသဘောပါပြန်ပြောမယ်ကောင်းလေးကြိုက်တာကတက္ကရာပါအဲ့တော့ငါကောင်းကြိုက်တယ်လို့ယူလိုက်တာကတက္ကရာဒိဋ္ဌိဒိဋ္ဌိလို့ယူပါလိုက်တာအဲ့တော့ဒီကောင်းကြိုက်တာငါပဲလို့ယူလိုက်တာကဒိဋ္ဌိကောင်းကြိုက်နေတဲ့သဘောလေးကတက္ကရာပါအဲ့ကောင်းကြိုက်တာဆိုတော့မလေငါကောင်းကြိုက်လိုက်တာလို့ယူလိုက်တာကဒိဋ္ဌိဒိဋ္ဌိပါဒိဋ္ဌိလေတက္ကရာဒိဋ္ဌိဟုတ်လားတက္ကရာရဲ့ဒိဋ္ဌိရဲ့တက္ကရာဒိဋ္ဌိဖြစ်ပုံရောသိချခွဲပြနေတာပါတက္ကာယရဲ့ဒိဋ္ဌိရဲ့တက္ကာယဒိဋ္ဌိဖြစ်ပုံရယ်ဘုံပြသဘောပေါက်လားဟုတ်ပါပါဒါကြောင့်မလို့ဝိပဿနာရှုရဲဆိုတာတက္ကာယကိုတချို့ကတက္ကာယဖြုတ်ရမယ်နော်တက္ကာယတော့ဖြုတ်သေးတော့မှာပေါ့တို့တို့များတို့ကဘာလို့ပြောမှာဒိဋ္ဌိပြောမှာငါဆိုဒိဋ္ဌိကိုပြောတာဟုတ်လားနော်ဒါကြောင့်တချို့ကငါမမရောစင်တဲ့ငါမရောစင်ငါပဇက်ကပြောလို့လာပြောတာနော်ဒါကလည်းမလွယ်ဘူးတကယ်ကောင်းပြီဒါပြန်ပြောမယ်ဆရာနဲ့ထောင်အောင်နေတာလေးကတက္ကရာပါဗျာအဲ့ဒါကငါအောင်တယ်လို့ယူလိုက်တာကဒိဋ္ဌိပါဗျာဗာဒိဋ္ဌိတက္ကရာပါဒိဋ္ဌိပါတက္ကရာဒိဋ္ဌိဖြစ်သွားပုံတော့ပေါ့ဘယ်နော်ဘိုက်ကလေးနာလာတာကတက္ကရာအဲ့တော့ဟိုငါနာလိုက်တာလို့ယူလိုက်တာကဒိဋ္ဌိပါဗျာအဲ့ဒီဘိုက်နာလာရင်ငါလို့ယူလိုက်တာအဲ့ဘိုက်နာလာဟာငါပဲငါကဘိုက်နာလာပဲဘိုက်နာလာကိုငါလို့ယူလိုက်တာကအေတမမဟုတ်နော်အေတမမအဲ့ဒါဒီဘိုက်နာနေတဲ့သဘောလေးမမငါပဲငါကဒါဘိုက်နာလာငါပဲအတော်ဟာမတမီငါကဘိုက်နာတာပဲအဲ့လိုယူလိုက်တာငါကဘိုက်နာတယ်လေဘိုက်နာလာလေငါငါကလည်းဘိုက်နာတယ်သူလိုယူလိုက်တာအတမမအတော်ဟာအတော်မီအတာအဲ့လိုယူလိုက်တာငါကိုငါဟာငါ့ဆာဒါလိုယူလိုက်တာအဲ့ကြောင့်လို့ငါကငါငေါ့ဆောက်ယူလိုက်တဲ့လေကဘာဖြစ်သွားလဲဒိဋ္ဌိဖြစ်သွားတယ်ဘာဖြစ်သွားလဲဒိဋ္ဌိအဲ့ဒါဒီဒိဋ္ဌိကဘုသူ့ကိုမှီဖြစ်တာလားတက္ကရာပါဘယ်အဲ့တက္ကရာကိုမှီပြီးဖြစ်တဲ့ဒိဋ္ဌိကိုဘာဒိဋ္ဌိတက္ကရာဒိဋ္ဌိပါတက္ကရာဒိဋ္ဌိဖြစ်ပုံကိုပြောနေတာမှန်ပါပါဘုရားဒိဋ္ဌိဖြစ်ပုံကိုပြောနေတာမှန်ပါပါဖြစ်ပုံတိမှဖြစ်ပုံနားလည်မှာပေါ့အကြောင်းရင်းကိုကြည့်ရမှာမှန်ပါပါဟဲ့ကောင်နော်ဒါကင်ဆာဖြစ်တယ်ဟုတ်ကဲ့ကင်ဆာဘာကြောင့်ဖြစ်တယ်လဲဒါကိုအခြေခံရှာမှာဟုတ်လားနော်အကြောင်းရင်းကိုရှာမှာအကြောင်းရင်းကိုရှာမှာအောက်တော့ပေါ့ရမှာနော်အဲဒါကြောင့်မလို့အောက်နေတာလေးကတက္ကရာအဲ့အောက်နာကိုကြည့်လို့မလီအဲ့အောက်နာငားလို့ယူလိုက်တာကဒိဋ္ဌိဒါဒိဋ္ဌိတက္ကရာဒိဋ္ဌိဘောပေါ့ပါပြီနော်အဲ့ဒါဘ
ိုက်စာနေတဲ့သဘောလေးကတက္ကပါယမလီအဲ့ဘိုက်စာတော့ငါစာလိုက်တာလို့ဘိုက်စာတာငါပဲလို့ယူလိုက်တာကဒိဋ္ဌိပါဗျာဗာဒိဋ္ဌိတက္ကပါယဒိဋ္ဌိရှင်းနော်လိုချင်တာလေးကတက္ကပါယလိုချင်တာလေးကတက္ကပါယအဲ့တော့အဲ့လိုချင်တာငါပဲလို့ငါကိုယ်တိုင်လိုချင်တာပါလို့ယူလိုက်တာကဒိဋ္ဌိဗာဒိဋ္ဌိတက္ကပါယဒိဋ္ဌိရှင်းမလားရှင်းပါတယ်တက္ကပါယဒိဋ္ဌိဖြစ်ပုံတော့ဘယ်နော်ဒါကြောင့်အောက်နေတာလေးကတက္ကပါယငါအောင်တယ်လို့ယူလိုက်တာကဒိဋ္ဌိပေါင်းလိုက်တော့တက္ကပါယဒိဋ္ဌိဒါနဲ့ယောဂရုအိမ်မှာဘသူနဲ့နေတာလားတက္ကပါယပြောပါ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 ဒိဋ္ဌိနဲ့နေတာပါဟမ်ဒိဋ္ဌိနဲ့နေတာဘသူနဲ့နေတာဒိဋ္ဌိနဲ့နေတာပြည့်ပြည့်ဘသူနဲ့နေဒိဋ္ဌိနဲ့နေတာဘသူနဲ့နေရောဘို့ဘသူနဲ့နေတာဒိဋ္ဌိနဲ့နေတာဟိုတက်ကိုနဲ့နေတာမဟုတ်ဘူး။ဟိုလည်းနေလို့ပြောတော့တက်ကိုနဲ့နေတာလေ။ဘုရားကဘယ်နဲ့နေတော့ဒိဋ္ဌိနဲ့နေတာမလေးမို့သူတို့ကမိဘကနေဖိနေနေ။ဘယ်လိုလဲနော်။ဘုရားနဲ့နေတာဘဝနဲ့နေတာမြေကြီးနဲ့နေတာတားရီနဲ့နေတာစောက်တယ်။အမှန်တော့ဘာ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 ဘုရားနဲ့ဒုရနေတာ။ဒိဋ္ဌိနဲ့နေတာပါဗျာ။ဒါဖြင့်နေတော့ဘုရားနဲ့ဒိဋ္ဌိနဲ့နေသေးတော့ဘုရားနဲ့ဒိဋ္ဌိနဲ့အဲ့ဒီနေ့နေပဲသွားမယ်ပဲသွားပါဘူးသွားတော့ပါဘယ်ကြက်ကမှာလဲသွားပါဘူးဗျာစားကြည့်ခက်တဲ့သူတို့ကပဲလေအေးဒါကဒိဋ္ဌိနဲ့နေတဲ့ဒိဋ္ဌိသွားမှာပါပဲဒီပေါ့ကဲကောင်းပြီဒါဖြင့်တော့ကကိုယ့်ကိုဆိုလိုချင်တာကတော့ကိုယ်ဒိဋ္ဌိဖြစ်တာကိုဒိဋ္ဌိဖြစ်မှန်းသိပါရဲ့သိပြီနော်အဲ့ဒါဆိုအနာပေါက်တာပေါက်မှန်းဒီမှာအနာပြောက်ချင်မှာပေါ့ဟုတ်ကင်ဆာဖြစ်တာပြန်မှန်းဒီမှာဒါကင်ဆာလို့တကြွားပြီဆိုလို့ကျွန်တော်ဒီကင်ဆာဓာရီကိုပိုးတွေတည်စီမဲ့စီးတွေပါတယ်ဒါလည်းစားရမယ်တောက်ရမယ်ဟုတ်လားနော်အနာနဲ့စစ်တင့်အောင်ပြီးပျော်ရင်မခက်ပါဆိုလို့ကျွန်တော်ကအနာပေါက်မှန်းကိုမသိတတ်ခဲ့တာအဲ့ဒါအနာပေါက်မှန်းမသိတော့ကုကျင်စိတ်ကိုမရှိဘူးဒါကြောင့်လို့ကုကျင်စိတ်မရှိတော့လောဘနေကြတာပေါ့ဘာသာအနာပေါက်မှမသိတာ哦ကဲဒါကြတော့အခုကတော့ယောဂရုမှာဒိဋ္ဌိဆိုတဲ့အနာတွေကမရှိလားရှိလားရှိပါတယ်ကဲကောင်းပါပြီဒါပြန်ကဲတက်မလို့ကအောက်နေတာလေးကတက်ခါရငါအောက်နေလေးလိုက်တာကဒိဋ္ဌိပေါင်းလိုက်တော့တက်ခါရဒိဋ္ဌိဒါတက်ခါဒိဋ္ဌိဖြစ်ပုံတော့မဟုတ်ဘူးနော်ကဲဒါလေးတို့ကဖြုတ်ပုံလေးတော့ချစို့ဟောဖြစ်ပုံနားလည်းပြီးရင်ဖြုတ်ပုံပေါ်လာမယ်နော်အဲ့တော့ကောင်းပြီအဲ့တော့အောက်နာလေးပေါ်လာလို့ရှိရင်အဲ့ဒီအောက်နာလေးကိုကြည့်ပြီးတော့မှာတော့အော်ဒါဖောက်ပြန်တာပါလားဒါဖောက်ပြန်တာပါလားဒါဖောက်ပြန်တာပါလားလို့တိလိုက်တဲ့တရားရည်နဲ့တည်းပဲငါဆိုလဲအယူလာပါအောင်လားမလာပါဘူးဘုသူပြုတ်တာလေတကယ်ပြုတ်တာဒိဋ္ဌိပြုတ်တာဟောဒိဋ္ဌိပြုတ်တာဆိုတော့အင်းတော့နာနေတဲ့တက္ကာယကိုကိုယ်ကတက္ကာယလည်းမသိဘူးခန္ဓာလည်းမသိတာဘူးဖောက်ပြန်တယ်လို့လည်းမသိဘူးမသိတော့ဖောက်ပြန်တယ်လို့အမှန်တိုင်းမသိတော့ငါဆိုတဲ့မာတီရောင်းဝင်ချပါလားဖုံးရတော့ပါလားလေပါပါတယ်အဖြူရောင်းလည်းမသိအမဲရောင်းလည်းတော့ပါပဲလေတတိယမှာထုံးစံလေခြောက်နာမသိကောက်တာသာမှာပဲတတိယမှာပဲတော့ပါမှာနော်ဒါကြောင့်မလို့အရင်တော့ကတော့အောက်နာလေးပေါ်လိုက်ငါအောက်နာလေးယူလိုက်တာကဒိဋ္ဌိဘာဒိဋ္ဌိလဲတက္ကာယဒိဋ္ဌိတော့ကြတော့အောက်နာပေါ်လိုက်လည်းဖောက်ပြန်တာပါဖောက်ပြန်တာပါလားလို့တိလိုက်တဲ့အတွက်ကြောင့်မလို့ငါအောက်လဲဆိုတော့အယူလာသေးလားမလာတော့ပါဘူးခင်ဗျာဘယ်ပြုတ်တာလဲဒိဋ္ဌိပြုတ်တာခန္ဓာပေါ်ဘာရောက်လို့ဉာဏ်ရောက်လို့ပါခင်ဗျာဖောက်ပြန်တယ်လို့သိလိုက်တဲ့အတ္တိကမှန်တော့ဒါဝိပဿနာအတ္တိမဟုတ်သေးဘူးဝိပဿနာအတ္တိမဟုတ်ဘူးဒါပြင်ဒီအတ္တိကိုယောဂီတို့ပြောနေကြစကားလုံးနဲ့ဒါမြန်မာလိုပြောရင်ဖောက်ပြန်တယ်လို့ပြောတာဟုတ်လားအဲ့ဒါကိုဟိုဘုန်းကြီးတို့တုံးနေကြစကားလုံးနဲ့ပြောမှာဆိုရင်ယုံနံသိတဲ့အတ္တိဖောက်ပြန်တယ်ဆိုတာကရုပ်တိတိရူပံကိုရုပ်တိဖောက်ပြန်တယ်ဣတိသမထွကြောင့်ဒီပိုင်းရုပ်မိပါဠိတက်နဲ့ပြောတော့ယုံမြန်မာလိုပြန်တော့ဖောက်ပြန်တာမြန်မာလိုပြန်တော့ဖောက်ပြန်တာပါဠိတက်နဲ့ပြောတော့ယုံမြန်မာလိုပြန်တော့ဖောက်ပြန်တာပါဠိတက်နဲ့ပြောတော့ယုံဒါဖြင့်အောက်နာနေပေါ်လာလို့ဒါဖောက်ပြန်တာပါလားလို့ဒါတော့တိပြလိုက်တာဟာမှန်ယုတ်ကိုတိတာဘာလို့တိတာလဲယုတ်ကိုတိတာယုတ်ကိုတိတဲ့အစင်ပဲမလို့ဆိုတမထဝိပဿနာကိုမဖြစ်သေးဘူးရှင်းလားခဲ့တော့ပူရာကိုပူရာလေးကြည့်တော့ဖောက်ပြန်တာပါလို့သိနေအဲ့ဒါပါလို့တမထားပါပါဒါနဲ့ဉာဏ်အပြည့်ပြောမှဆိုရင်ယုံနံပြီးတဲ့ဉာဏ်အစ်စ်ပဲရှိတယ်ဝိပဿနာအစ်စ်မရောက်သေးဘူးရှင်းလားရှင်းလားအဲ့လောက်ကလေးသိရင်ဘယ်ဘာကျေးဇူးများပါလဲလို့မေးလို့ရှိရင်ငါဆွဲတက်ကာယတိစင်တယ်
ရှင်းလားရှင်းပါဒါကြောင့်အောက်ငနဲ့ပေါ်လိုက်ရင်လည်းဩဖောက်ပြန်လာပါဘူးကျင်နာလေးပေါ်လိုက်ရင်လည်းဖောက်ပြန်လာခေါင်းလေးကိုက်လိုက်ရင်လည်းဖောက်ပြန်လာဘိုက်လေးနာလိုက်ရင်လည်းဖောက်ပြန်လာဒူကောင်လေးအောက်လိုက်ရင်လည်းဖောက်ပြန်လာကျင်လာရင်လည်းဖောက်ပြန်လာဖောက်ပြန်လာပါလားလို့တီတိုင်းတီတိုင်းဗာတိတိစင်လေတက္ကရာတိတိစင်ပါလေဗျာတက္ကရာတိတိဖြစ်ပုံတက္ကရာတိတိဖြုတ်ပုံရှင်းမလားဒါကြောင့်အောက်နေတာလေးကိုငါအောက်နေလို့ယူလိုက်ရင်တက္ကရာတိတိဖြစ်ပြီအောင်နေတာလေးပေါ်လာလေဒါဖောက်ပြန်တာပါလို့ဆုံးဖြတ်ရင်တက်ကာတည်းရုပ်တယ်တော့ပေါ့လားတော့ပါပါရှင်းမရှင်းလားအဲဒါကယုံနံကိုတိတဲ့အစင်နဲ့ဒိဋ္ဌိဖြုတ်ပုံကိုပြောတာတော့ပေါ့မလားညနေရှင်းမရှင်းလားဒါကြောင့်အောင်နာလေးပေါ်လာရင်လည်းဖောက်ပြန်တာပါလားကျင်နာလေးပေါ်လာရင်လည်းဖောက်ပြန်တာပါလားနာရာလေးပေါ်လာရင်လည်းဖောက်ပြန်တာပါလားပူရာလေးပေါ်လာရင်လည်းဖောက်ပြန်တာပါလားဘေဒမာလေးပေါ်လာအော်ဒါဖောက်ပြန်တာပါလားလို့ဆုံးဖြတ်ချက်ချနိုင်ရင်အဲ့ဒါပါတော့သမထဆုံးဖြတ်ချက်ချတာကပါတော့သမထဉာဏ်နဲ့ပြောမယ်ဆိုရင်ယုံဉာဏ်တည်တဲ့ဉာဏ်ဘာဉာဏ်လဲယုံဉာဏ်တည်တဲ့ဉာဏ်ဘာဉာဏ်လဲယုံဉာဏ်တည်တဲ့ဉာဏ်အဲ့ဒီဉာဏ်ကဘာကျေးဇူးဉာဏ်လဲမင်းတက္ကာယဒိဋ္ဌိကိုဖြုတ်တယ်ဘယ်လိုဖြုတ်လဲတက္ကာယဒိဋ္ဌိကိုဖြုတ်ပါလားရှင်းမရှင်းလားဖောက်ပြန်တယ်လို့ဒီတိုင်းဒီတိုင်းတက္ကာတိကိုဖြုတ်တာသဘောပေါက်ပါလားပေါက်ပါတယ်ရှင်းမရှင်းလားဒါကဒါကယုံနံနဲ့သွားတဲ့နာမရူပပရိစ္ဆေဉာဏ်အဲ့ဒါယုံနံတည်တဲ့ဉာဏ်ဒီဘာကျေးဇူးနားလည်းမင်းတက္ကာယတတိကိုသင်ကျေစေတယ်တက္ကာတိကိုဖြုတ်ပေးတယ်အလကားဖြစ်တယ်လို့ဘုန်းကြီးမပြောဘူးเนาะဒါကပုဂ္ဂလက်ပေါ်လာဖောက်ပြန်တာပါလားဤတဲ့ပေါ်လာဖောက်ပြန်တာပါလားနာလေးပေါ်လာဖောက်ပြန်တာပါလားဖောက်ပြန်တာပါလားလို့အဲ့လိုတည်တိုင်းတည်တိုင်းအဲ့တိလိုက်တဲ့ဉာဏ်ကလေးကိုနာမည်တိုက်ရင်နာမရူပပရိစ္ဆေဟာဉာဏ်မြန်မာလိုရောဒီပါဠိတနဲ့ပြောရင်ယုံဉာဏ်တည်တဲ့ဉာဏ်ပြောပါလေယုံဉာဏ်တည်တဲ့ဉာဏ်ပြောပြပါအောင်ယုံဉာဏ်တည်တဲ့ဉာဏ်ပါထမ်းနော်ဒါယုံဉာဏ်တည်တဲ့ဉာဏ်အဲ့ဒီကျမတို့ဟာရှုတဲ့ကယုံနာတည်းဉာဏ်ယုံနာတည်းဉာဏ်အဲ့လိုကရှုလို့ပဲရမယ်အဲ့တော့တို့ဟာဘယ်လိုရှုရမလဲဆိုတော့ကျင့်ကနေပေါ်လာရင်လည်းဖောက်ပြန်တာပါအော်ဒုစုရတာပဲဟဲ့နော်အောက်ကနေပေါ်လာရင်လည်းဖောက်ပြန်တာပါလားဒုစုပြရတယ်နော်ခုကနေပေါ်လာရင်လည်းဖောက်ပြန်တာပါလားဖောက်ပြန်တာပါလားလို့ဒုစုပြလိုက်တာအဲ့ဒီဆုံးဖြတ်တဲ့ခြားနေတဲ့သဘောလေးကိုသမထာလို့ပြောတာအဲ့ဒီဆုံးဖြတ်ချက်ခြားနေတဲ့ဉာဏ်ကိုယုံနံတည်တဲ့ဉာဏ်လို့ခေါ်တာအဲ့ဒီယုံနံတည်တဲ့ဉာဏ်သမထာကဘာလို့နိုင်တဲ့သူအစွမ်းကပက္ခာယဒိဋ္ဌိကိုပယ်တတ်တယ်ဖြုတ်ပြီးတယ်ရှင်းမလားတွားကြပါလားအဲ့ဒါလည်းပဲခန္ဓာပုဂ္ဂိုလ်ပါရောက်တာဉာဏ်ရောက်တာဘုရားအဲ့ဒီဉာဏ်ဒီတမထလားဝိပဿနာလားတမထပါအဲ့ဒါလူနားလည်ပြီးလုံးလုံးပါလေမှန်ပါပါရှင်းလားအဲ့ဒါမှမဟုတ်ဒါဝိပဿနာလို့ပြင်ပြီးပေါ့ကွာဝိပဿနာလည်းမဖြစ်သေးဘူးလေဝိပဿနာတော့ပြောလိုက်ရင်တွားပြီပေါ့တဆရာသိအရင်ကြည့်တာဟိုမှာမှတ်တယ်ညာအများကြီးကြံနေတယ်ကွာဝိပဿနာပြုလို့မှတ်တယ်ညာကြံနေတယ်ရှင်းမရှင်းလားအဲ့ဒါကြောင့်မလို့ဟာအော်ဒါတမထပါလားအော်ဒါဒါဖောက်ပြန်တာပဲလို့ទីလိုက်လို့ရှိရင်တမထပဲဟုတ်ပြီနော်ကဲကောင်းပြီအဲ့တော့ဒါယုံနံ꿰ပါပြီတခါနောက်တစ်ဆင့်တက်နောက်တစ်ဆင့်ဘယ်လိုတက်ဒီနာရာအောင်နာကျင်နာကြိုက်တာခဲလားခဏလေးမှပေါ်လာသူဘလို့ပေါ်လာတယ်ဘာချက်ပေါ်လာဘယ်ပုံစံနဲ့ပေါ်လာကြလဲကြည့်လိုက်တဲ့အခါကျတော့ခန္ဓာကိုယ်ရမှာတက်ကြည့်မယ်နော်ပါလေ၄ပါးပါအဲ့တော့ပထဝီတေဇောအာဘောဝါရောဆိုတော့တက်ကြည့်၄ပါးအဲ့ဒါတကြည်လေးပါကဘုရားစက္ကာရောမဟာဗုဒ္ဓအိညာမညာကဟာစက္ကာပစ္စည်းနာပစ္စည်းရောဗုဒ္ဓပါဠိတော်ရှိပါလေပထမညတ်ဒေသနာမှာအများကြီးပေါ်တယ်နော်ပထမဒေသနာကအဓိကတော့ခန္ဓာပေါ်ညာရအောင်ဟောထားတာပါအဲ့တော့တို့ယောဂီများကလည်းတိုက်တွန်းပါလေယောဂီတို့ကိုလှူဒန်းထားတဲ့ state ထဲမှာဘုံဘုံရဲ့တရားပုတ်ရင်900ပါပါတယ်နော်အဲ့900ထဲမှာဗုဒ္ဓယီမညတ်ပထမ်ဆိုတဲ့တရားပုတ်ရင်30ပါပါတယ်အဲ့ဒါကိုတနေ့ကိုတပုတ်စီလဲဟိုလောလည်းမကြည့်နဲ့ပေါ့နော်ကိုနားလည်းနိုင်တဲ့အနေထားလေးရအောင်ဖြည်းဖြည်းချင်းနားပေးအဲ့ဒါခန္ဓာညောင်းတကြည့်သွားတာအဲ့ကြတော့မှလေခန္ဓာပေါ်ညံလို့ပထမကိုခန္ဓာညောင်းနားလည်းသွားရင်မျက်စွာပြသဗ္ဗညုတညံတော့ပိုးကြည့်ညူလာတယ်မျက်စွာပြပိုးပြီးတော့လေးစားလာတယ်ပိုးပြီးတော့တံပိုးထားလာတယ်မျက်စွာပြအရင်နဲ့မတူအောင်ပိုးတော့ကိုစက်သိမ်းမညင်ထားလာအောင်ကြည့်ညူလာတယ်အဲ့မျက်စွာပြကပထမတရားဟောတာကလက်လာပါအတွက်ခေါ်တာလည်းမဟုတ်ဘူးအန္တရာယ်ကင်းဖို့လည်းခေါ်တာမဟုတ်အဓိကတော့ခန္ဓာပေါ်ညံရဖို့ခေါ်တာဘာလို့ခန္ဓာပေါ်ညာရောက်ချင်တာ။အခန္ဓာညာရောက်မှကိလေသာတိမာလေ။ကိလေသာတိမာအပေလေးပါးကလွတ်မှာပေါ့။ဒါဖျားကြီးမှန်တာအဲ့လိုကြီးမှန်တာ။ဟိုလက်လာပါပေါ်အနေကင်းမှမဟုတ်ပါဘူး။ဒါကတော့တူပဋ္ဌာန်းရွေလက်လာပါကင်းတဲ့အနေကင်းတာ။ဒါကတော့သူ့ရဲ့ယုံကြည်ချက်နဲ့သူသွားနေတာမလို့ဘုရားသိတဲ့စမ်းကျင်လို့ပါဘူး။ဒါကတော့သူ့ယုံကြည်ချက်နဲ့
ตัวเนาะถ้าเมษอบยายมูเย็นมาแล้วไม่รู้ดิลุยุ่ยอันไหนกินได้มั้ยดิลุยุ่ยแล้วล่ะบาปอลิกมั้ยดูรอปิติกะตรงมาตะคามาเผ็ดสอบยาไอ้หลุไม่สู่กระดาเนาะไม่ชินจันเนี่ยจ้ากะหลูกะยุ่งจีอองลุกะลุกไปละจริงဖြစ်ပါတယ်ဟုတ်လားဟိပထမยุ่ยหลุนั่นล่ะบาปอเลยสู่ปထမยุ่ยตัดในญี่ปุ่นนี่บาไม่รู้ชันตาล่ะဘယ်ကတော့ပေါ့လားအတိတ်ပဲအဲ့တော့လူငယ်တွေကိုဖိအားဖြစ်စီမှာဟာမျိုးမပြောရဘူးတချို့လူငယ်လေးတွေကပြောတဲ့ခါကျမင်းမင်းမယောင်းတော့တော့မပြောရဘူးကလေးတွေကစုံစမ်းမှစစ်စစ်မှပေါ့သူမင်းမှပေါ့အဲပထမရုပ်လိုလက်လာပါပေါ်တဲ့ဇေယောင်းကောင်းတဲ့ဆိုပထမရုပ်တဲ့ဟိုဂျပန်နေဘာလက်လာပါပေါ်နာလာမလေးဟုတ်လားဟဲ့အာဒါကအာပထမရုပ်မှအန်ဒီကင်းနာမျိုးလိုဘာလို့ညာလို့မပြောပါနဲ့မြတ်စွာဘုရားလည်းမဟောပါဘူးအဲ့ဒါလေးนิสสัพพยาปะทันฮอดาขันนาบ่บายอกโหเนี่ยครับจะပြောจักบ่ซะขันนาก็มาตัดที่เป็นบาเนี่ยครับไอ้ปัจจิ4บาตะคุณะตะคุณโตเวที่ขันนีดากะอาจารย์ဟုတ်ပြီနော်ခန္ဓာကိုယ်ကမှနားတဲ့သဘောလေးတွေအောင့်တဲ့သဘောလေးတွေကျင်တဲ့သဘောလေးတွေပူတဲ့သဘောလေးတွေအေးတဲ့သဘောလေးတွေလှုပ်တဲ့သဘောလေးတွေပေါ်လာတာကအကျိုးတန်ပြောမယ်နော်ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေထိခတ်နေတာကအကျိုးအော်နာထုံကျင်ကြိုက်ခဲတဲ့ဖောက်ပြန်မှုတွေပေါ်လာတာကအကျိုးအထက်ပြီးဒီနာထုံကျင်ကြိုက်ခဲဆိုတာဖောက်ပြန်တဲ့သဘောလေးတွေပေါ်လာတာအလိုလိုလားအကြောင်းအကျိုးအကျိုးပါပါဘုရားအောင့်နာလေးပေါ်လာရင်လည်းကြောင်ကျိုးနာရလေးပေါ်လာရင်လည်းကြောင်ကျိုးပြန်ပြောမယ်နော်တခါဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကကြောင်ဟောက်ပြန်မှုတွေပေါ်လာတာကကြောင်ဓာတ်ကြီးလေးပါတစ်ခုနဲ့တစ်ခုတိုးဝေးထိခတ်နေတာကကြောင်ဟောက်ပြန်မှုတွေပေါ်လာတာကကြောင်ဒါတည်းအောင့်လာရင်လည်းဘလို့ပေါ်လာလဲကြောင်နာလာရင်လည်းကြောင်ကျိုးရှင်းလာရင်လည်းကြောင်ကျိုးဦးလာရင်လည်းကြောင်ကျိုးဤလာရင်လည်းကြောင်ကျိုးအဲ့ဒီအကြောင်းအကျိုးအကြောင်းအကျိုးဆိုတဲ့ဒီအတိဟာအခုလိုတရားအာမထုခင်မှာကြိုသိရမှာမှန်ပါဗျာ။ဟုတ်တကယ်လက်တွေ့အထုလို့ခဏကအောင့်လာတဲ့ချိန်ကြတော့မှအကြောင်းအကျိုးဥလာမှာအကြောင်းအကျိုးအိလာမှာအကြောင်းအကျိုးအဲ့လိုတွားပြီးတော့မှဆင်ခြင်ရမှာမဟုတ်ဘူး။မှန်ပါဗျာ။အဲ့လိုတွားရှိရမှာမဟုတ်ဘူး။မှန်ပါဗျာ။ဒါကတိအောင်လို့သင်ပေးတာ။ဟုတ်လားနော်။ဘာကြောင့်တိအောင်သင်ပေးတာလဲဆိုခဏနေလာလိုက်မယ်။ဒါကတိအောင်သင်ပေးတာတော့ရှုဖို့မဟုတ်ဘူးကွာသိเสียဒါလည်းအကြောင်းအကျိုးဆိုတာကရှုเสียလားသိเสียလားသိเสียပါဗျာယုံနံဆိုတာလည်းသိเสียပါဗျာအကြောင်းအကျိုးဆိုတာလည်းသိเสียပါဗျာအကြောင်းအကျိုးပဲလို့သိလိုက်တော့ဘာကျေးဇူးများလဲဘုရားဆိုဘာကြောင့်အောင့်လာလဲဘာကြောင့်နာလာလဲဘာကြောင့်ကျင်လာလဲဘာကြောင့်ပြပါလဲဆိုတော့တလောတလားတလဲဆိုတာကဘာလဲတန်တရားတန်တရားဆိုတာဝိသိကိစ္စတန်တရားဆိုတာလည်းဝိသိကိစ္စအကြောင်းအကျိုးပဲလို့ကြည့်လိုက်တဲ့အတွက်ကြောင့်အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဝိသိကိစ္စတူရဲ့အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဘာလဲတော့ဝိသိကိစ္စဖြစ်ပါတယ်ခင်ဗျာဒါကဓာတ်ကြီးလေးပါဆိုတဲ့အကြောင်းတရားကလည်းခန္ဓာနာထုံးခြင်းကြိုက်ခဲမှုဖောက်ပြန်တယ်ဆိုတဲ့အကျိုးတရားကလည်းခန္ဓာအကြောင်းကလည်းခန္ဓာအကျိုးကလည်းခန္ဓာအဲ့ဒါမလို့အကြောင်းဒီပရိစ္ဆာအကျိုးဒီသမုပ္ပါပေါင်းလိုက်တော့ပရိစ္ဆာသမုပ္ပါတကအကြောင်းတက်ကြီးလေးပါကလည်းခန္ဓာဟုတ်အကျိုးဖောက်ပြန်မှုလေးတွေကလည်းခန္ဓာမို့လို့ပရိစ္ဆာသမုပ္ပါခန္ဓာဒါနီးခန္ဓာပရိစ္ဆာသမုပ္ပါအဲ့အောင်လာတဲ့သဘောလေးကလည်းအလိုလိုပေါ်လာလားအကြောင်းအကျိုးအကြောင်းအကျိုးပါနာလာတဲ့သဘောလေးကလည်းအကြောင်းအကျိုးအောင်လာတဲ့သဘောလေးကလည်းအကြောင်းအကျိုးဘယ်ဓမ္မလေးပဲပေါ်လာဘယ်လိုပေါ်လာလဲအကြောင်းအကျိုးအကြောင်းအကျိုးပါလားလို့တိထားတဲ့အတွက်ကြောင့်ဘာကြောင့်အောင်လာလဲဘာကြောင့်နာလာလဲဘာကြောင့်ကျင်လာလဲဒါဘာလေးလဲဆိုတော့တလောကငါတလဲတန်တရားလာเสียရမဟုတ်ပါဘူးဒါကြောင့်အကြောင်းအကျိုးပေါ်ဉာဏ်ရှင်းထားတဲ့အတွက်ကြောင့်မလို့ဘာလို့သေးတာလဲဝိသိကိစ္စဒါကြောင့်ဖောက်ပြန်တယ်လို့ခန္ဓာပေါ်အောက်နဲ့ပေါ်လာတာဖောက်ပြန်တာပါလားလို့သိလိုက်တော့ခန္ဓာပေါ်ဘာရောက်တာလဲဉာဏ်ရောက်ပါဘူးခန္ဓာပေါ်ဉာဏ်ရောက်တော့ဘာလို့ပြောဒိဋ္ဌိရောတက္ကရာဒီပြောတယ်နော်ဒါပြန်အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဘာသိဝိသိကိစ္စခန္ဓာပေါ်ဉာဏ်ရောက်တော့ဘာပြုတ်ဒိဋ္ဌိရောခန္ဓာပေါ်ဉာဏ်ရောက်တော့ဘာပြုတ်ဒိဋ္ဌိပြုတ်အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဘာသိဝိသိကိစ္စခန္ဓာပေါ်ဉာဏ်ရောက်တော့ဘာပြုတ်ဒိဋ္ဌိပြုတ်အကြောင်းအကျိုးပေါ်ဉာဏ်ရှင်းတော့ဘာသိဝိသိကိစ္စခန္ဓာပေါ်ဉာဏ်ရောက်တော့ဘာပြုတ်ဒိဋ္ဌိပြုတ်ဒါကြောင့်မလို့ဒီယုံ nant သိတဲ့ဉာဏ်ကတက်ကာယတတိကိုဖြုတ်တယ်။ကြောင်းကျိုးသိတဲ့ဉာဏ်ကဝိသိကိစ္စကိုတတ်တယ်။ဒါကြောင့်မလို့အရင်ဆုံး
ရုပ်နာတိအောင်သင်ပေးရမယ်။ကြောင်ကျူတိအောင်သင်ပေးရမယ်။ပြီးတော့ပင်ရင်းနဲ့လည်းပဲရှုလို့မသုံးမနဲ့ဒါဟာတိစရာ။တရားအမှတ်ထုတ်ကိုကျူတိရမှာ။လက်တွေ့အထက်တဲ့ချိန်တော့အကြောင်းကျူအကြောင်းကျူလို့ပြောလို့မှစင်ရှင်နေရမှာမဟုတ်ဘူး။ရုပ်နာရုပ်နာရုပ်နာလို့ပြောတော့မှရွတ်နေရမှာမဟုတ်ဘူးဆိုတာကိုတော့သင်တဲ့ကတခါတည်းတွဲပြီးတော့နားလည်ပြပြပါနမယောဂီကတရားတွေနဲ့ပူရာကယုံမှန်တရားကနဲ့အေးရာကအေးရာနဲ့တော်တော်လုံးနေပါတော့ယုံနေခွဲနေမှာအပြည့်ကတည်းကအချောင်းအချိုးအချောင်းအချိုးချနေမှာလားဒါကယောဂီတင်မမတင်တာလားယူသူကဒါရှုစရာလို့ထင်နေတယ်မှန်တော့အချောင်းအချိုးနဲ့ယုံနေသည်ရှုစရာလားသိစရာလားသိစရာပါဗျာဘောပါပြီနော်ကဒါဖြင့်ရှုစရာကဘာလဲဆိုရင်ဖြစ်ဖြစ်ဟောလာပြီရှုစရာကဘာလို့ဖြစ်ဖြစ်အဲရှုစရာကဘာလို့ဖြစ်ဖြစ်အဲဖြစ်ဖြစ်အဲ့တော့မူလကမ္မထာရဲ့ဖြစ်ဖြစ်ကတော့ရှုလုံးကဖြည့်ရှုလို့ပြီးသွားတော့ဖြည့်အဲ့တော့ဝင်လေဝင်မှန်းသိနေတာလေဟုတ်လားအဖြစ်ကိုသိနေတာပဲဒါဖြစ်ကိုသိတယ်လို့ခေါ်တယ်နော်ယောဂိတို့ဝင်လို့ဆုံးဖြတ်ချက်ချမှာကအနိစ္စနုပါတိအနိစ္စတင်ရင်အနိစ္စပရိသံဝေဒီတရတ္တံတပိဏအဘောကိဏစေတတ္တဒီမောစမနောလို့သင်္ဂုတ်တို့ပါဠိတော်ကလာတရားကွတ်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 တက်တိုင်းတက်တိုင်းကိုယ်အတ္တနာမတိနဲ့မတော်ဘူးကျွတ်ကကိုယ်လေးမဟုတ်ဘူးဒါဖရာပါဠိတော်နဲ့သွားအားတို့ကဖျားပါဠိတော်လည်းရည်ညွှန်းချက်မရှိပဲနဲ့ကိုယ်တော်ကိုပြောရင်ဖြစ်ဖြစ်ဖြစ်သွားမှာအဲ့ဒါကိုလူပညာရှိရဟန်းပညာရှိလက်မခံဘူးဆိုတော့အဲ့ဒါလက်မခံပါမှန်ပါဗျာပရိယတ်ဒီအလွတ်ပြီးပြောတာပရိယတ်ဒီလွတ်သွားရင်မှားတော့မှာလေကိစ္စတွေကမှန်ပါဒါကြောင့်ပါဠိတော်ကဘာပြောလဲအနိစ္စနုပါတိအနိစ္စတင်အနိစ္စပရိတ္တဝေတတတာနမိတာအဘောကိနမြတ်စွာဘုရားကပြောတယ်မင်းတို့ခန္ဓာမှာဗေဒမာလေးပဲပေါ်လာပေါ်လာမင်းတို့အနိစ္စလို့ရှိအနိစ္စလို့မအနိစ္စလို့သိဒါကျေးဇူးရှင်မဟုတ်ဆိုတော့ဘုရားကြီးကတရက်တလ60မှာအနေဆာလို့ရှိအနေဆာလို့မအနေဆာလို့တည်တဲ့ဘယ်ဓမ္မလေးပေါ်လာပေါ်လာအော်ဒါအနေဆာပါလားလို့တည်ထားတယ်မှတ်ထားတယ်နားလည်ထားတယ်ဒါလို့ပြောလိုက်တယ်နောက်အဲ့ဒါကိုယောဂီတို့ဘုံဘုံတို့နားမလည်ပါဆိုလို့ဆိုတော့ဘုရားရဲ့တခါထပ်ပြီးတော့ရှင်းပြတယ်တခါကျွဲဥလာဘူးလို့တဲ့ခင်ဗျားတို့အနေဆာလို့ရှိအနေဆာလို့မအနေဆာလို့တည်ဆိုတာတခြားပြောတာမဟုတ်ဘူးတဲ့ခင်ဗျားတို့ခန္ဓာဘယ်ဓမ္မလေးပေါ်လာပေါ်လာဘယ်ဓမ္မလေးပေါ်လာပေါ်လာတဲ့ဓမ္မကအသာလေးစောင့်ကြည့်လိုက်ကြည့်တဲ့အခါမှာဥမာဆိုကြပါလို့ဗျာရှူရင်ရှူနေတဲ့ဘောလေးမရှိဘူးလားရှိပါပါရှူလို့လည်းပြီးသွားရင်အဲ့ဒီရှူတဲ့ဘောလေးရှိသေးလားရှိတော့ပါအဲ့ဒါရှူလို့လည်းပြီးသွားရောသူမှမရှိတော့ဘူးအဲ့ဒါကြောင့်ရှူလို့လည်းပြီးသွားရောအော်မရှိတော့ပါလားလို့ဆုံးဖြတ်လိုက်တဲ့အဲ့လိုမရှိတော့ပါလားလို့ဆုံးဖြတ်ချက်ချလိုက်တာကိုအနေစားလို့ရှုဆိုတာအဲ့ဒါတော့ဘူးလားဘောပါလားဟောရတာကြီးကိုဟိုကရနေနေစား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 အဲ့လိုရှုခိုင်းတာမဟုတ်ဘူးကျောင်းနားမလည်ဘူးလေဘာသာပြန်အောက်လွဲတယ်ဆိုအဲ့ဒါပြောတာမှန်ပါဗျာဘာသာပြန်အောက်မလွဲစေနဲ့ဒါကြောင့်မလို့ဟောခန္ဓာကအောင်းအောင်းနာကြည့်နေစားဒုက္ခအနတ္တနေစားဒုက္ခအနတ္တကဘာလို့လဲစာပြန်တာပေါ့ဘာလို့လဲစာပြန်စာပြန်နေတာအဲ့ဒါဆရာသိလို့လားအဲ့ဒါမှန်ပါပါအဲ့ဒါတဒဝိပဿနာမှမဟုတ်ပဲနဲ့ဟုတ်ဒါကြောင့်မလို့ဒီအနေဆာလို့ရှုအနေဆာလို့မှအနေဆာလို့တူတော့ရှုတော့ငါဖြည့်ရှုလို့ပြီးတော့ဖြည့်အဲဒါဝေဒလေးလက်ဆုံးမရောမရှိတော့ပါဘူးထိတ်လက်ဆုံးမရောမရှိတော့ပါဘူးတမချစ်တမချစ်ပုံမလို့မချလိုက်ပါလားချလိုက်ပါဘူးမှာချတော့ငါဖြည့်ဟုတ်တယ်နော်တမချစ်ဟောမရှိတော့ပါဘူးခုနကထပ်ကတော့ချလိုက်တဲ့ဘောလေးမရှိတော့ဘူးအဲသူမရှိတော့ပွားလိုက်ပါလေမရှိတော့ပါဘူးမရှိတော့ပါဘူးဒါကြောင့်ရှေ့ကအပြည့်နောက်ကမက်မက်ဆိုတာမရှိတော့ပါလားလို့ဆုံးနေချလိုက်တာကိုမက်လို့ပါရှင်လားဟိုကပြက်တော့မှတကယ်တော့မရှိတော့ပါလားဒါလို့ဆုံးမက်တာအပြက်နဲ့မက်နဲ့ကိုက်တာအဲ့ဒါကိုပြောတာတော့ပေါ့လားရှိတာအပြက်နောက်ကမက်မက်ဆိုပါလားရခမ်းမက်တာမို့ဆုံးနေချမက်တာရှင်ပါရှင်လားအဲ့ဆုံးနေချလိုက်ညာကိုမက်လို့ခေါ်တာဒါကြောင့်ဝင်လေလေးဆုံးမရင်မရှိတော့ပါလားဖက်လေဆုံးမရင်မရှိတော့ပါလားဝင်လေးဆုံးမရင်မရှိတော့ပါဘူးမရှိတော့ပါတော့ဘာလို့ပြရမလဲဆုံးဖြတ်ပြီဆုံးဖြတ်ပြရမှာသူတွတ်တော့မရှိတာကိုကိုတွေ့နေသမထပဲဟောပါဠိတော်ဖေယညွှန်ကြားလာပါလေတတတံသမိတံအဘောကိဏပညာယပရိယောကဖာမာနောလို့ဖေယကတေချာလမ်းညွှန်ထားလားဖေယတေချာလမ်းညွှန်ထားလားဟုတ်လားအနေဆက်နုပ္ပတိအနေဆက်တည်းအနေဆက်ပရိဒါဝေတိအဲ့ဒီမရှိတာလေးကိုတဲ့အဲ့တော့တတတံမပြတ်တမ်းနေတာတမိတံတေချာဂရုစိုက်တယ်တတတံတမိတံအဘောကိညာပညာယပရိယောကာမှာတော့ပိုင်ပိုင်နဲ့လည်းအဲ့တော့ဝင်လေးဆုံးမတော့မရှိတော့ပါလားမရှိတော့ပါလားလို့ညံနဲ့ပါလို့ပြလိုက်တယ်ဆုံးပြပါဆုံးပြပါဒါဟုတ်ပြောတာမဆုံးပြပဲနဲ့သူ့ကိုဖြစ်ဖြစ်လိုက်ပြလိုက်သူ့ကိုပြောင်းလဲမြင်တော့မြင်တာမဆုံးပြဘူးမဆုံးပြတမထားပဲတမပြဟာဒါကြောင့်ယောဂီတို့တော့မှတ်တာ
တမထနဲ့ဝိပဿနာကလေအနည်းနဲ့အဝေး၃နဲ့၄လိုက်နေလိုက်နေဝိသက်ဝေးဆရာခေါင်းနဲ့မတွေ့ရင်ဖြစ်ဖြစ်မြင်းကုန်မြင်ဘူးအမှတ်လားဝိပဿနာဖြစ်ကုန်မဖြစ်ဘူးဒါကြောင့်မလို့ကျေးဇူးရှင်စင်မကျွန်းဆရာဖျားကြီးဟာခင်ဗျားတို့ဆရာခေါင်းနဲ့မတွေ့တမထနဲ့ပဲလမ်းဆုံးပါမှန်ပါဗျာတမထနဲ့ကြည့်လမ်းဆုံးနေကြတာပဲမှန်ပါဗျာဒါရင်တော့ဆုံးမြတ်ချက်ကတမာတင်ကပ်ပါဆိုအဆုံးဖြတ်တာကိုပြောတာတမာဒိဋ္ဌိဆိုတာကဖောက်ပြန်ပြောင်းလဲတာကိုမြင်နေတာကတမာဒိဋ္ဌိဝိနည်းလေးဆုံးသွားတာကိုအဆုံးမှတ်ပြီးလိုက်တာကတမာဒိဋ္ဌိအော်မရှိတော့ပါလို့ဆုံးဖြတ်လိုက်တာကတမာတင်ကပ်ပါရှင်းလားအဲ့လိုဆုံးမြတ်ချက်ချနိုင်အောင်လို့စောင့်ကြည့်ပေးနေတာကတမာဝါယမအဲ့လိုမှအာရုံညွတ်နေတာကတမာတတိစစ်တည်ဘယ်မှမပြတ်နေတာကတမာတမာတိအဲ့ဒါမဲ့ကင်မှာပါငါပါရှင်းမရှင်းလားအဲ့ဒါဝိလေလေးဆုံးပါရင်မရှိတော့ပါလားထွက်လေဆုံးပါရင်ရှိတော့ပါလားဘယ်လိုဆုံးဖြတ်ရှင်းမရှင်းလားပြီးတော့မှလှုပ်နေပေါ်တော့မှလှုပ်နေပေါ်တာကဖြစ်တာအဲ့ဒါဘောဂုလုပ်ပြီးဂုမရှိတာကဖြစ်တယ်အဲ့ဒါမှလှုပ်ဘူးမရှိတော့ပါလားလှုပ်သွားတာကခန္ဓာတော့ရှိမရှိဆုံးဖြတ်တာကဉာဏ်ရတော့ခန္ဓာတစ်ချက်ဉာဏ်တစ်ချက်ရှင်းလားအဲ့ဒီလိုရှုနိုင်တဲ့အနေအထားမျိုးအဲ့ဒါကိုခဏိကမှပါမရဏလေခဏိကမရဏဒီမှာလည်းပြောရင်ဂုဖြစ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 ်ဆိုတာရှုလိုက်တယ်ရှုတဲ့သဘောလေးကအကြာကြီးလားခဏလေးလားခဏလေးပါဟမ်ရှုလိုက်တဲ့သဘောလေးကခဏလေးခဏလေးမလို့ပါလို့ခဏိကခဏလေးမလို့ပါလို့ခဏိကဟမ်ရှုလိုက်တဲ့သဘောလေးကခဏလေးမလို့ခဏိကရှုလို့လည်းပြီးသွားရောအဲရှုတဲ့သဘောလေးရှိသေးလားရှိပါဗျာဒါဖြင့်ဖုံးဖုံးမိမယ်ရှုနေတဲ့ဆိုရှုတဲ့သဘောလေးကအကြာကြီးလားခဏလေးခဏလေးမလို့ခဏကရှုလက်ပြီးတော့အရှုတဲ့သဘောလေးရှိသေးလားရှိတော့ပါမရှိတာကမရဏမရှိတာကမရဏပါဗျာဘာမရဏလဲခဏကမရဏကျွန်တော်ပြောပါဘာမရဏခဏကမရဏကျွန်တော်ပြောပါအောင်ခဏကမရဏအဲ့ဒါမြန်မာလူလေးပြောရင်ဂုဖြေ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 ခဏကမရဏဥမာစကြဝဠာမှတ်ချက်ပါကြားရလားကြားပါရဲ့ကြားတဲ့သဘောလေးပေါ်လာတာတက်နဲ့ပေါ်လာတာအကြာကြီးလားခဏလေးလားခဏလေးပါအခုကတက်နဲ့ပေါ်လာတဲ့သဘောလေးသူရှိသေးလားရှိပါဘူးခေါင်းသွားပြီလို့ပြတ်ပါခေါင်းသွားပြီလို့ပြတ်ပါဒါဖြင့်ဖက်ကနဲ့ကြားလိုက်တာတက်နဲ့ပေါ်လာတာခဏိကခဏလေးမလို့ခဏိကဟုတ်လားခဏလေးမလို့ခဏိကအဲ့တော့ပြတ်သွားတာကမရဏပေါင်းလိုက်တော့ခဏိကမရဏမြန်မာလိုပြန်ရင်ဂုဖြေဂုဖြေပုစာလိုသုံးရင်တော့ယောဂီကဘိဓမ္မာလိုပြန်တော့ဥပါထိပင်ဖြစ်တည်ပြက်ဖြစ်တည်ပြက်ဖြစ်တည်ပြက်ပြောမှာပဲဒါပေမဲ့တို့ရဲ့တို့အမြင်ကတော့ဖြစ်တဲ့အပြက်တောင်မှမနည်းကိုရှင်းနေရတာနော်ဖြစ်တည်ပြက်တော့မစာတံပေတံပါပါလေဒါစာတံပေတံမှလည်းဘုန်းကြီးမပြောလို့ပါဘူးဟာဒါတပ်ပညာဉာဏ်တော်လို့အရိယဉာဏ်ကအက္ခတဝကရဲ့ဉာဏ်အမြင်နဲ့ကသူဟုတ်တယ်မှန်တယ်ဒါပေမဲ့တို့ဉာဏ်မှမဟုတ်တာကြီးကိုဘာဒုက္ခတော့ပါလဲဖြစ်ပြက်ဒါပဲဟုတ်လားဖြစ်တည်ပြက်ကိုတို့ဘာလိုက်နေလို့ဒါစာတာဖြစ်တော့ဟုတ်သွားမယ်ဒါကြောင့်ဒုက္ခတော့ပါလဲဖြစ်ပြီးရင်ပြက်အဲ့တော့ဝင်နေလေးဆုံးမရင်မရှိတော့ပါလားထွက်လေးဆုံးမရင်မရှိတော့ပါလားဝင်နေလေးဆုံးမရင်မရှိတော့ပါလားထွက်လေးဆုံးမရင်မရှိတော့ပါလားအဲ့ဒါဖြစ်တည်ပြက်နဲ့တွားမယ်ဆိုရင်ရှူစဲမတ်တက်လုံးကရှူစာလုံးကဖြစ်ရှူတဲ့တခြားလုံးကတီးရှူလည်းဆုံးမရောပြက်ကျွန်တော်ဖြစ်တည်ပြက်ဟုတ်လားနော်ကဲကောင်းပါပြီဒါကြောင့်မလို့ဟိုဒါစာလုံးတော့ဥပတ္တိပြင်းခေါ်တယ်ညီမလို့ပြောရင်ဖြစ်ပြက်ပဲဘာလို့ပဲနားရတော့နော်ရှူတော့ကဖြစ်ရှူလို့ပြီးသွားတော့ပြက်ကြားတော့ကဖြစ်ကြားလို့ပြီးသွားတော့ပြက်လှုပ်ကနေပေါ်တော့ကဖြစ်လှုပ်တဲ့ဘောလုံးရှိတာကပြက်စက်ကနေပေါ်တာကဖြစ်အဲ့ဒါဘောလုံးရှိတော့တာကပြက်ရှင်ကနေပူသွားတာကဖြစ်အဲ့ဒါဘောလုံးရှိတာကပြက်အဲ့ဒါကဂုဖြစ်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 အဲ့ဒါကိုဘာမရဏလဲခဏကမရဏရှင်းနော်အဲ့ဒါဒါခဏကပေါ်ရခဏလေးလာလို့လှည့်ရှုတဲ့အစဉ်ကိုဒါတရုဏဝိပဿနာယောဂီတဲ့ဉာဏ်အားနဲ့တဲ့ယောဂီအဲ့ကြတော့တို့ကတကယ်လို့ရှုစရာကဘာလဲဖြစ်ပြက်ရှုစရာကဖြစ်ပြက်ပါအဲ့တော့ဖြစ်ပြက်ကိုရှုဖို့ရအတွက်တကယ်ရှုနိုင်ဖို့ရအတွက်ဘာလို့ရင်ချီခံရလဲကြောင်းကျူးပြီးတယ်ဉာဏ်ရုပ်နာရုပ်နာလေးနဲ့ဒါလေးရင်ပြောပြရတယ်ပြီးတော့ပညာနဲ့ပရမတ်ကိုပြောပြရတယ်ပြီးတော့တက္ကာယရဲ့ဒိဋ္ဌိရဲ့တက္ကာယဒိဋ္ဌိဖြစ်ပုံရဲ့ဒါအရင်ရှင်းပြရတယ်ပြီးတော့တက္ကာဒိဋ္ဌိဖြစ်သွားဖို့ပြုတ်သွားဖို့ပြောပြရတယ်ဒါမှတော့နားလည်မှာဟုတ်တကယ်တော့လက်တွေ့ရှုပြီဆိုတဲ့အခါကျဝင်လေးဆုံးမရင်မရှိတော့ပါလားဖက်လေးဆုံးမရင်ရှိတော့ပါလားဝင်လေးဆုံးမရင်ရှိတော့ဖက်လေးဆုံးမရင်အဲအဲ့ဒါလည်းဆုံးတဲ့ချာ
အဲ့တော့မရှိတော့ပါလားလို့ဆွမဲ့ချက်ချတဲ့အတွက်ကြောင့်လို့ပြက်တာကိုကိုယ်တိုင်မြင်ပြီးဆွမဲ့ချက်ချတာမို့လို့ဆရာအပြောဆရာဟောလို့မဟုတ်ကိုယ်တိုင်မြင်ကိုယ်တိုင်တွေ့ကိုယ်တိုင်ဆွမဲ့ချက်ချတာမို့လို့ခိုင်တယ်မြဲတယ်ဆိုတဲ့ယူလာအောင်မလားမလာတော့ဘူးအဲ့တော့ကြောင့်အပြက်ကလေးကိုမြင်လိုက်ရင်တတတဒိဋ္ဌိစင်တယ်နောက်တစ်ခါဝင်လေလေးပြက်သွားပြီးပြက်သလားအစားထိုးလားအစားထိုးပါဗျာထွက်လေလေးအစားထိုးတာကိုမြင်တဲ့အတွက်ပြက်တယ်ဆိုတဲ့ယူလာအောင်မလားမလာပါဘူးအဲ့မလာရင်တတတဒိဋ္ဌိစင်တယ်ဒါကြောင့်ရှုစရာဖြစ်တဲ့ဖြစ်ပျက်ကိုမြင်ရင်တတတဒိဋ္ဌိနဲ့ဥစ္စရာဖြစ်ဖြစ်စေနဲ့ရှင်းလားဒါကြောင့်တရားနာထောင်မှာတရားတရားမှာကဟာဒီယုံနံတည်တဲ့ဉာဏ်ကတက္ကာယဒိဋ္ဌိကိုဖြစ်တယ်အဲကြောင်းကျိုးတည်တဲ့ဉာဏ်ကဝိသေကစ္စကိုဖတ်တယ်ဟောဖြစ်ပျက်မြင်တဲ့ဉာဏ်ကတတတဒိဋ္ဌိနဲ့ဥစ္စရာဖြစ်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 တယ်သူဉာဏ်ကတော့တာဝန်ယူနေကြတာကိုကရောရွှေရှုပ်တယ်တော်လို့မရအားလောပါလားနားကလည်းလားဒါကြောင့်မို့ဒီညံသုံးညံနဲ့ပြည့်စုံအရင်ဆုံးသင်ပေးပါဆိုတော့ဖခင်ကလမ်းညွှန်မှုပေးတာလို့အိမိနာပဏာညံနေနာသမ္မာနာကတောဝိပတ္တကောဆိုတာကိုပြောတာဒီညံသုံးညံနဲ့အရင်ဆုံးပြည့်စုံလုပ်ပြီးပါရှင်းမလားကိုတိကိုယ်တိုင်ရံပြောလို့မရဘူးပါဠိတော်တိုင်းကမမအောင်စီတော့ချက်ရှင်းမရှင်းလားဒါကြောင့်ကြောင်းကျူးတည်တဲ့ညံရုံနံတည်တဲ့ညံဖြစ်ပြက်နေတဲ့ညံဒီလိုတဲ့နန်းတက်ပြီးတော့မှအလုတ်လုတ်ပြီဆိုလို့ရှိရင်ခန္ဓာကဖြစ်ပြရှုနေတဲ့ကမယ်ဝင်လေးဆုံးလိုက်ရင်မရှိတော့ပါလားဖဲ့ဆုံးလိုက်ရင်မရှိတော့ပါလားအဲ့လိုဆုံးဖြတ်တိုင်းဆုံးဖြတ်တိုင်းညာသုံးညာကအကုန်လုံးပါပြီလားရှင်းမလားအဲအကုန်ပါပြီလားအကုန်ပါပြီလားမဘူးနေတော့ဟုတ်လားနော်ဒါကြောင့်ဝင်လေးဆုံးလိုက်ရင်လည်းမရှိတော့ပါလားဖဲ့လေးဆုံးလိုက်ရင်မရှိတော့ပါလားပြီးတော့ဂျာလုကမနလှုပ်ကနပေါ်လိုက်ရင်လည်းမရှိတော့ပါလားစက်ကနပေါ်လိုက်ရင်လည်းမရှိတော့ပါလားนกูเรกะไม่ใช่ล่ะชื่อยามาไม่ใช่ล่ะชื่อยามาครับครับแล้วชื่อตรงกันชื่อแต่ตัวนี้ไม่ใช่อยู่ล่ะชื่อแล้วพี่ก็ชื่อแต่ตัวนี้ใช่ดีล่ะใช่ครับอะแต่นกูเรกะไม่ใช่ล่ะชื่อยามาไม่ใช่ล่ะชื่อยามาครับอะแล้วมงคลสรว่าเนี่ยดกาเจออุละบุรุเยเด้ชื่อยามาไม่ใช่ดาโกตุ่ยดาติวิปัตตนาญาณอ๋อสรุปจะสมัครไปได้บาเรนโอชื่อยามาไม่ใช่ดาโกตุ่ยดาติวิปัตตนาญาณอะล่ะปาลิตะเนี่ยด้วยมั้ยส่วนตมุริยะธรรมเวยธรรมนุปัตติวารูปะตมัยวิหารติဆိုတော့ပါဠိတော်နဲ့လည်းအညီအဲ့ဒီရှင်นี่ကိုဥတ္တယဝေယရှင်นี่ဘာရှင်นี่လဲဥတ္တယဝေယရှင်ပြောဘာရှင်นี่လဲဥတ္တယဝေယရှင်အဖြစ်ကိုလည်းတည်တယ်အပြက်ကိုလည်းဆုံးဖြတ်နိုင်တယ်ရှင်းမလားဒါကြောင့်ဥတ္တယဝေယရှင်นี่အဲ့ဒီရှင်นี่ရဲ့လမ်းစဉ်ကတော့ဝိပဿနာယာနိကလမ်းစဉ်တဲ့ဝိပဿနာယာနိကဝိပဿနာလမ်းကြောင်းမှာတက်တက်ရောက်ပါပြီဆိုလိုချင်တာကတော့တမထနဲ့ဝိပဿနာတပြိုင်နဲ့တွဲလျှော့တဲ့ယုကာဏထာနီတဲ့အခုလိုတတန်းတူတဲ့ကာလမှာအလွန်မတန်မှကျင့်တဲ့ကျင့်တဲ့အာထုတဲ့အာထုတဲ့နိစ္စနဲ့လည်းဖြစ်တယ်တဲ့ပြီးတော့ဒီနိစ္စနဲ့ကချမ်းချမ်းသာသာနဲ့ကျင့်ရမယ်မြန်မြန်ဆန်ဆန်နဲ့တရားလို့ရတာမဟုတ်လို့ဒုက္ခပရိမာခိပပညာဘာကြောင့်ဒီလိုဖြစ်တာလဲဆိုရင်အတိညာပါပြီးတော့ကျင့်သွားတဲ့အတွက်ဝိစာစရဏတန်ပါတော့ဒီဒီမှာကျင့်လို့ပါတဲ့မဟုတ်ဘူးဆရာတော်ဘုရားကြီးနေမလို့မာသီဆရာတော်ဘုရားကြီးနေမလို့ဝေဘူးဆရာတော်ကြီးနေမလို့အဲ့လိုမဟုတ်ပါဘူးတဲ့တိပြီးကျင့်တဲ့အတွက်ဘယ်သူပဲကျင့်ကျင့်ချမ်းချမ်းသာသာနဲ့နိဗ္ဗာန်ရမှာပါဘောပေါက်မလားပေါက်ပါဗျာရှင်းပြီနော်ရှင်းလက်ရှင်းနေနိုင်လက်စိတ်လို့တော်ကြအောင်ဆိုဗျာသာ